这乌龙的龙马的卡在台上的。呀，你录啊！录录起来，小录的。那我不啊，人家啥子节目对吗？啊，不是的，不。阿妈不是的，表他嘛，我把这录嘞，表录没有来啊，说。怎么？啥？今嘛今嘛 ，breakfast 啥也成片的吧？那 breakfast 啥也成着，或者是 Sunday morning 里嘛 ，breakfast 啥也呢？但都会 break 的流乱的，哎，这里边养你啊，哎，来这边没啥表没？啊，那 OK 啊，说流行表价没得手表。反正就这边哪个？这就不弄啥吧？今嘛这弄没啥吧？今天为什么 breakfast 呀？然后休息没有？龙啊！哦，我一说到大伯，那天嘛了大龙啊，然后睡呗。嘛，母亲啊，母亲啊，咯，没吃他，母亲啊，里吧。今天要去买吃吃的啦。嗯，没啊，哎呀，累啊，讲嘞。啊，没啊，吃他，底下收入线他也加水不咯？哦，有表哦。今天怎么嘞？今天白表喏，白表，阳光嘞，白表，今天阳光在的。哦。啊，白表耶，表。母亲啊，有三年去买。Good morning. 明白吗？我们东西拿不下来。嗯。就那路，就那路耶，再走，没那啥，明白？哎，杨哥嘛，兄弟们早点弄完水。这母亲啊，他们叫那个啥呀？就那空碗嘛，别的嘛，爸的。母亲啊，没弄没你的呀，吃啥？没你呀。มันนี่อะไรตันนี่กงตันนี่กงหมูนี่เลยยันนี่อะสาบิโอแอตันนี่กงยาสามสาบิโองาเวสาบิโอจ้าโอมากินยังไงเนี่ยกินยังหูกระดงกินว่าพี่ตัวเจ้าหรอเจ้าเจ้าตัวเราชอบใช่ไหมคอฟฟี่พี่ว่าเจ้าอะกินยังลิ้นได้ดูไรอะมากินยังหูใช่อะมายังมาเลยทำแม่อารมณ์อยู่เนี่ยตายยังดูเนี่ยดูไอ้ลูกเราเจ้าจ่ายลูกยาเลยเอ๊ะเอ๊ะยังมากูว่าเรากูอยากดูยุ่ยตรงเนี่ยห้องเด็กยันแม่ยังมาลีบแบบแม่จะไม่งานนี้ยาสานน้อยห้องเด็กห้องเด็กใครที่เนี่ยเขาไอ้กะลี่ลี่อะไรยันซ่าแบบติดอ่ะไอ้กูว่าซ่าแม่เนี่ยเอากะลี่ลี่ซ่าสูบีบอกจะเอากะลี่ลี่อะไปซ่าเนี่ยกะลี่ลี่อะหัวซ่าจีนะเฮ้กะลี่ลี่อะฮันปากาซ่าจีนเลยกะลี่ลี่อะปากาซ่าจีนเลยสูบีอะตัวกะลี่ลี่สอดตุ้งยิ้มลุ่มยาวยิ้มน้อยสูบีเฉยไม่สูบีเฮ้ไอ้มซ่าเนี่ยติดอ่ะมซ่าเนี่ยเนี่ยแจ่มใหม่ตัวมันก้าวกูว่าปั๊บพี่เด็กที่อาปั๊บพี่เด็กตัวยันตัวเจ้าลุงว่าตีเอ็มละลุงมิวกูแจ่มเอาในไทยเนี่ยซาเต่าเดือดรู้สอกูเนี่ยลุงมิวกูซาสุ่มเนี่ยแต่กูเจ้าก็เกลี้ยลี่เป็นรวยชาเลยพม่าลุ่มลงไปเลยเขาเป็นน้องพม่ายังมาลุ่มเลยพม่ามาแม่พี่ผิวเนี่ยขออีกบ้างแม่พี่ผิวเนี่ยมึงละวะ miss you นะโฮมาตี miss you ฉันอะไร miss เด้กินโอลี่ไลฟ์มาเป็นดุยาเลยเนาะอะไรไอ้ยาตะเกียกูมาดูละในยาหรอไอ้ยากูมาดูบางทุเรศวิสุทธิมาเฉยเนี่ยยังคงเฉยเนี่ยจะเราเตะบีโอความพิจารณาไม่รู้เปล่าไหมผู้คนผู้มากูไหนกูยังคงมาสุดในเฉยนั่นเองกูยังไหนปีไหนมาในปุ๊บเสียไหนโอ้จะน่าพูดนะนะสุดที่ไอ้ยาท่ากันหรอเฮ้ยนี่คือนะกูสวยปานิพิณปานิพิณมาเพื่อนเออสิเจ้าเลยเดี๋ยวมาเจอเจ้าอ๋อกูเดี๋ยวมาเจอเจ้าเมื่อวานยังไงใช่ไหมเมื่อวานยังไงยังยังไม่ถูกเออแล้วไม่ยุติเรื่องอะไรมาอืมไม่งาเลยนั่นไม่ยาอะไรมาเนี่ยกูมาแล้วนั่นไม่ใช่ดีเลยที่แบบไม่อยู่ท่าเลยนะที่มาฉันว่าเนี่ยเข้ามาเยอะยังด้วยจีไรที่มาเลยโอ้โหแต่มันจะเดี๋ยวที่นิวยอร์กมาบ่เนาะเดี๋ยวมาบริฟเฟสใส่นี่สิเดี๋ยวมาบริฟเฟสอะลุงมิวที่ลุงมิวเวลุยังก็มาลูกว่าบริฟเฟสตัวพี่ว่าตัวสายเนี่ยลุงมิวตัวที่มาเลือกทายหาเลือกคู่สิข้าไรสุดที่ลูเซนดี้สูรุษินแจ้งที่สูรุษินไอ้สายมันตัวสายไอ้เนี่ยมาอะมาตัวฟูนุยยาไอ้ทมิ้นจอยยาไอ้พี่ว่า
หวเนาะจอมเนี้ยมาหนูอโจซงหนูช่างข้าวซวยอืมไอ้กงใหญ่อาเนี่ยตอตอสายจนว่าอะไรก็ไม่ได้นี่ตะบ้านเราฉุยด่าไล่ตาจนว่าซะอะไรก็ไม่ได้ตัวอ่ะไอ้เพจมาเนี่ยมาတော့အဲ့တော့သွားစားကြည့်မယ်တော့သွားစားကျွန်တော်လည်းမြန်မာစားတအားကြိုက်တာလေဆိုတော့ဟာကျွန်တော်အဲ့ဒီကဘာစားရဆိုတော့လေငွေငါတပွဲသမင်းကျော်တပွဲရှမ်းခေါက်ဆက်တပွဲနော်နိုင်ငံတော်ကပါသေးတာမသိနော်နိုင်ငံတော်နိုင်ငံတော်လည်းအများကြီးပဲစားရှယ်စားရပထမဆုံးသွားစားရနေတော့အရန်ငတ်နေရလေမြန်မာစားရ breakfast တွေပြီးတော့အဲ့လိုမျိုးစားရဆိုတော့ပျော်ပြီးတော့အစုံမှာပြီးတော့စားကြနောက်ကျသွားပြီလားနည်းနည်းတော့နောက်ကျပါဘူးညောင်လုံးချစ်တယ်ညောင်လုံးကလည်းချစ်တယ်ညောင်လုံးကလည်းချစ်တယ်ဟုတ်ပါဘူးဟိုဒီလိုလေဒီလိုသူတို့လိုအိမ်သူဖြစ်နေရတယ်တူရဲ့တဲ့သူရောတူတဲ့ခါလဲတူတယ်တူတဲ့ခါလဲမတူအဖေတူရဲ့တူရဲ့ Thank you မတူမပွင့်တယ်ကျွန်တော်ကဝှစ်ရရပါအကုန်လုံးတက်သွားရင်အခုဒီနေ့အောင်သွားရှော်အောင်မယ်ဝှစ်ရရမယ်အမိုက်ပြည့်ရမယ်ခန်းရှင်းရမယ်အရခင်းလဲရမယ်ခေါင်းနေရှော်ရမယ်လုတ်တာလည်းမလုတ်တဲ့လည်းလုတ်တဲ့လည်းလုတ်ပဲအိမ်မူကိစ္စရနိုင်နေနေအခုကျဲဟိုတော့သူကြော်ထားရတော့လွမ်းလို့ပါဘာရတော့မပါဘူးအကြောင်းအရာတော့ဘာအကြောင်းမှမရှိတော့ဒီလိုစားစရာလေးစီစဉ်ပြီးရဲ live လွှင့်ရမယ်ဆိုအတန်းတိုင်းပြောအိမ်မှာဘယ်သူမှမလို့သေးဘူးကိုရီးနှစ်ယောက်ပဲအခု live တွေထားလွှင့်ပြီးစကားတွေပြောနေ啊ချက်တာမဟုတ်သမင်းမဟုတ်ကျွန်တော်ကသမင်းစီစမ်းပြီးတော့ပိတ်တော့နေစားတာအာရန်ကြတယ်မနေ့စားတယ်ကျွန်တော်ပြင်ဦးလေမှာဆိုရင်လေအဲသမင်းစီစမ်းရဲ့အကြောင်းလေးကိုကျွန်တော်လာပေါင်းများစွာစားခဲ့တာအရန်ကြိုက်လို့အဲ့လိုမျိုးအဲကော်ဖီလေးတစ်ခွက်နဲ့သမင်းပူပူလေးနဲ့ကြောက်ကြော်လေးနဲ့ဟာအပျော်လေးနဲ့ဆိုရန်ကြိုက်တာကလေးရချစ်တယ်ကလေးရဘာလဲသိရပြီလားဟောအိတ်ဗီဒီယိုတိယူပါလေလားမစ်တင်တာလေကိုဝါမှမတင်တာအေးမတင်ရလေဟုတ်ပါကျွန်တော်ပြန်တင်အောင်မယ်သူ့စီရယူပြီးတော့သမီးလေးသာဖန်ဆင်းပြီးနိုင်မနေ့ကဝိစာတခြင်းနားတော်ပြီးတော့အဲ့ဟာလိုကတော့စူရမယ်တခြင်းပဲလို့2828တင်းရတခြင်းကိုလေအဲ့ခါရတယ်ဆို prefer ကားညပါမနေ့စာပါအခုလောလောဆယ်ကတော့ပဲပြုံးနဲ့သမင်းရဲ့ကြက်ဥကျော်ရဲ့ဟိုဟင်းလာရပါကျွန်တော်မြန်မာ life လေးကို share ပေးပါဦးသဲလေးပေးပါ share ပေးပါအမကလေးစီတူကူးဆိုင်ပြီးတော့ကြားတယ်နော်ကြားတယ်နော်ကြားတယ်နော်မခါကြရင်ကျွန်တော်နဲ့ကင်းစော့မယ်ကင်းစော့ကင်းစော့အဘေမော်ဘေးကအမဲလေအိမ်မှာလဲစော့နေကြပြီးအဲ့လိုတခုခုဆိုတော့အခုနှစ်ယောက်တော့အရန်စားပြီးစားပြီးဘိုက်တွေကတင်းသွားပြီးသူနှစ်ယောက်တော့အဲ့ကြောက်နေတယောက်ချီနေပကံဘသူဖေးမှလဲပေါ့ဒီရမှာကူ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 ဒီနေ့စီရမယ်လေအခုပကံဘသူဖေးမှကဟိုကဆန်ဆန်အာအဲ့လိုအမဲအာဆိုပြီးတခုမဟုတ်တခုခါကြရရေဘူးတွေဒီလိုမျိုးဖြစ်တဲ့ဟာတို့ပြီးတော့ခါကြရရှင်ဆုံဆုံစီးစော်ရခါကြရရှင်အဲ့လိုမျိုးအကျွေးစီးကြီးလှန်တယ်အရန်ကြိုက်တယ်ဟုတ်တယ်သမီးလေးပါဟုတ်ပါသမီးလေးဘီဘီကောလေးဘီဘီကောလေးဝိတ်တွေတက်နေရဝိတ်တွေကလေဘလောက်တောင်လဲဆိုပြီးခဲ့တဲ့လကပြီးခဲ့တဲ့လရေးဆိုတာဘလောက်ဖြစ်နေပြီကို160မဟုတ်ပါဘူး140နဲ့ကိုရဲအဲ့ဒါနဲ့149ဖြစ်နေအဒီတကောက်ဒီတကောက်သွားဖို့ကြောက်နော်ဒီတကောက်သွားလို့ရှိရင်ဘယ်လောက်ထက်တတ်မလဲသူကပုံမှန်ဆိုရင်ကိုဝင်ရှိပြီဆိုရင်တပတ်ကိုတဲ့တပောင်ကနေ2ပောင်ပုံမှန်တက်တယ်ပေါ့နော်အော် average ဆိုလို့ရှိရင်တော့တလကို4ပောင်ကနေပြီးတော့10ပောင်အထိဝေးတက်ကြရပေါ့နော်အဲ့တော့ visa ပြီးခဲ့တဲ့တကောက်သွားတော့က6ပောင်လားမသိဘူးတက်တော့အမျိုးသမီးအဲ့တော့မဆိုးပေါ့နော်ဘာလို့ဆိုနောက်ကိုဝင်ဆောင်မဲ့ဟိုဟာညီမငယ်တွေယူကိုဝင်ဆောင်လာရမ်းကောင်းတယ်ကိုဝင်ဆောင်နဲ့ဟာအရမ်းကောင်းတယ်အရမ်းကောင်းတယ်အရမ်းကယူဆိုင်ခံရတယ်အကုန်လုံးကကို့ဆိုအဲဒီရပါဘာစားမလဲဘာလို့လဲဘာဖြစ်လဲဟာကို့ဟာကိုခေါင်းမူးလိုက်ပါလေတော့မဖြစ်ဘူးဟာမဖြစ်နိုင်ဘူးအာယုံမရောက်နိုင်ဘူးအရမ်းကယူဆိုင်ခံရလို့ကို့ဘင်းသမီးပဲအိမ်မှာဆိုလို့ရှင်တိတော့မှာအမြင်ကြည့်ဖြစ်တယ်သဘောကျလို့မမမီးပေါ့နာမည်ခေါ်ပြီးပါဇူဇူဝိုင်းသမင်းစားဘူးဒ
အားရေးတတိယနေပါတယ်ပြောအောင်လေဟုတ်ကဲ့ဥယျတတိယရယ်ငုံရောင်းရဆုံးမယ်ချစ်စုံဥယျချစ်စုံဥယျဆုံးရမယ်ဟောဘယ်ကဘာလာကြည့်ရသေးလားသိပြီရောအဲ့လိုမျိုးလေအန်လည်းမအန်ဘူးတခါမှလည်းအဲ့လိုမျိုးဒုရှင်နဲ့ရလို့ကိုကညှော်လင့်ထားတယ်အဲ့လိုအော်ဒီဇူအန်ဇူအန်ဖြစ်တော့မယ်ပြုတ်နေပြုတ်နေအန်တော့မယ်အမနေနေနေအဲ့လိုဖြစ်ချင်တာလေအမဒါမဲ့သူဖြစ်ဘူးကိုကတော်ကိုကကိုလည်းတော်တော်အန်ရောလည်းတော်တော်မာပဲလို့ငါလည်းဘဲတိုင်ကြည့်နေရလို့အခုဆိုလည်းတို့ကြော်ရတို့ကြော်ရဆိုင်ဆိုင်ကြည့်ရတယ်ရှောက်သွားအာတိလာအဲ့လိုမျိုးမင်းကလေးကမတိကြဘူးလေကိုဝင်ဆောင်လာမှာကိုယ်ဆောင်နာပါနော်ကိုဝင်တယ်လေးပါဒီ big girl လေးပါဒီမှာအေးနေပြီအခုဝေးဆိုဒီအိမ်ထဲမှာလာဟီတာဖွင့်လာလို့အပြင်မှာတော်တော်အေးရယ်မနေ့ကဆိုအပြင်ထွက်တဲ့ခါကအဲ့လိုဖြစ်နေတုံနေဖိုက်စားလိုက်တာစားပါအောင်ဒီမှာလေးတူတော်ဝင်ဟမ်မလားစားပါအောင်ဟမ်ပို့ပြလိုက်မယ်အမေကြာမှာပေါ့နော်ဘယ်ကငါ့အမမပို့လာဟုတ်တယ်နာမ嗯ရောင်းမရောင်းမ Love you both of you right both of you spelling English ใจยังก้าวมาอยู่เนาะวิสุดีมานี่ไปแล้วอย่างอึนปีนี่ What Yes no You go I go I follow ดูแต่ orange juice บูเล่ก็ขึ้นมาอ๋อดูมาအားလေးရတော့ဒါလိမ္မော်ကြီးပေါ့ဒါကမနက်ဆိုရင် orange juice တောက်တယ်ညဆိုလို့ရှိရင်ဟိုဝါတောက်တယ်ဗာလဲနွားနုတောက်တယ်ကိုဝင်ဆောင်တွေကဗိုက်တာမင် C လိုအပ်တယ်တဲ့ညီမလေးချက်လိုက်တာအမောချွဲတယ်ဗာလေးရတော့မန်တိုင်းပြောရင်တင်းညနာနည်းနည်းလာပြီဘုံနည်းနည်းဖြစ်လာတယ်ပေါ့နော်ဒါမဲ့လေဩအမ်းစစ်ကူကိုချက်တယ်ငါလာတယ်ပဲမရအောင်မလျှော့အတင်းမဲ့ကျေးဇူးများရတယ်မယ်စင်ကာပူမှာအခုဆက်တာဟုတ်တယ်စင်ကာပူကတော့ရန်ကုန်ဖက်3နာရီခွဲလောက်กว่าวะဆိုတော့เนาะ3နာရီခွဲလား2နာရီခွဲလားမသိกว่าวะအဲ့ဒါထားလိုက်ညီမလေးအခုလက်ခံပေးလိုက်မယ်เนาะညဘယ်ဘက်မှမရကန်ကောင်းတာလို့တမီးဟုတ်တယ်ကန်ကောင်းတာလားဒါဘာမို့နည်းနည်းလာရင်မှဖြစ်မလားတော့မသိဘူးအခုတော့စားတော့လည်းမပြတ်အခုတော့စားတော့လည်းတခါပဲဘာလို့မပါဘူးတိုင်းသွန်ချတော့ဆက်တယ်ဟုတ်ဘယ်လိုစိတ်ပူကြလဲအဲ့လိုအဖေရောအဲဟိုရန်ကုန်ကမျိုးတွေရောခလုံးစားဝင်ရလားစားဝင်တယ်အရင်စားဝင်လို့ခက်နေတာစားလို့လို့ခက်နေရလို့နာနာတခြားမမြင်ရတဲ့ကိုဟိုဘက်တိုးဟုတ်ကဲ့ဟိုဘက်တိုးလိုက်ဒီဘက်တိုးလိုက်နာနာလူမြန်နှစ်ယောက်ကဟုတ်ကဲ့အိုင်ပန်နဲ့ဆွေးနော်အော်ဟုတ်တယ်နော်အိုင်ပန်နဲ့ပိုကြီးမှာပေါ့အဲဘယ်ဆိုမနက်ခင်းနေရတော့ရိုးရှင်းနဲ့မနက်စာလေးစားကြဒီလိုရိုးရှင်းတာပဲကြိုက်တယ်ကြာတော့လည်းလေအဲ့ပါမုတ်တွေကြက်ဥတွေအဲ့ဒီစီရီယယ်တွေတိတာဒီမှာဆိုလေးပြီးပန်ကိတ်တွေအဲ့လိုတွေမစားနိုင်ဘူးတိတာမတိဘူးဘလို့အဲ့ဒါကို breakfast လို့လည်းမခံစားရဘူးအဲ့ပါမုတ်တွေပဲစားတခါတလေတော့လည်းစားပြစ်တယ်အရင်ပိုင်းစားလို့ရှိရင်အခုဒီမှာဆိုမျိုးဆို race နောက်ပိုင်းအခုစားပြစ်တာဆိုအဲ့ toffee tea ကိုဆိုလေအရင်တော့ဆိုဘယ်လိုရန်ကုန်မှာဆို toffee tea ဆိုလို့ရှိရင်ဖြော်တော့တာတော့ပဲစားတော့ဖြစ်ကြရယ်ပေါ့နော်ထောက်တယ်ဒီမှာကျတော့ထောက်ဖက်ဒီကိုအဲ့လိုပေါင်မုံနဲ့အရန်စားရယ်အဲ့အခုအဲ့ဒါအရန်ကြိုက်နေကျက်ဥရယ်ပေါင်မုံကဲထောက်ဖက်ဒီရယ်ဆန်ဒွစ်လေးလုပ်လိုက်တယ်ပေါ့နော်အဲ့ဒါလေးဒါမှတခါတလေပဲမစားနိုင်ဘူးအဲ့ဒီပိတ်အဲ့လိုမျိုး Saturday Sunday လို့ပါရောက်ပြီဆိုရင်အဲ့ဒါဟောဖြစ်မှာကိုဖိုင်တငုံအောင်မိမရပါဘူးနော်အေးဟုတ်တယ်ကျွန်တော်ဒီမှာကြည်ပြီးကြည်နူးနေတာကိုတော်မှဟိုကလေးတွေဖြစ်တော့မယ်ကြည်ပြီးကြည်နူးတော့မယ်အဲ့ဒါလေးစားတာစားရအားရှိအောင်မိတ်တက်ပါတယ်။တန်တမလေးကအားပေးသေးတာတန်။မင်းကဒီရီမွေးကြီးရောင်းထားတယ်နော်အရန်တန်တယ်အရင်မွေးကြီး။အဲ့အဲ့ page ကိုသွားပြီးတော့လေရီမွေးတွေအဝယ်ဦးနော်ဘာလို့ဆိုတော့အရန်တန်လို့သိတာ။ဟုတ်တယ်ဟုတ်တယ်။ဒီမှာလေ sales မချရင်တော့အဲ့လောက်ကြီးမတန်ဘူး။ taxi နဲ့ဆေးရတယ်အရန်ချ။အဲ့ Facebook ချပြီဆိုလို့ရှိရင်လည်းအရန်တန်။အော်ဟုတ်တယ်နော်ဆေးဘူးနဲ့တနားရီခွဲခွဲกว่าတာပဲငါဘာကြီးအုံနောက်ကလည်းအုံနောက်တရားလည်းလေးသိလားဟိုဟာဖြစ်နေ။မမမီရောတော့ငငောတနားရီခွဲခွဲကအဟုတ်တယ်ဟုတ်တယ်ဟုတ်တယ်မိသွားလို့အရင်တော့ဆေးမဲလို့တော့အဲ့ဒါကြီးစကြက်ခဲ့ရတာသိလားအဲ့ဒီ greenish me time လေ GMT ဆိုတာကိုလေရန်ကုန်ဆို plastic that the ဘန်ကောက်ဆိုရင် plastic အဲ့လိုလေးလေးဒါ plastic ဆိုရင်ရန်ကုန်ဆို plastic 7 time zone ကိုရှိတယ်ဟမ်တပိုင်းပုံမှာ time zone ကိုရှိတယ်
两个在吃苦。哥我看我看明拉长不地来明拉木菩萨了。明拉带着苦萨来了。你妈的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 你妈我们是第二天的他有啥嗯他多病了不多病了哦我看你看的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 我看你哦姑姑唱了嘛为你姑姑我来不必要姑姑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 那像我如果我现在读的书来哩，我个别啊，巴特纳波，然后个别牛大嘞，也业绩啊，如果我不如读哪嘞，别么嘞波，那明个里啊，那个人啊，第一代没第一嘛，啊如，巴嘞，巴嘞是哪嘞？嗯，这都看蛮流行的。巴表你啊嘞，困难，哦，个地带那嘛，个地啦，如果诶，亚地沙湾清楚，性格得牛第一嘛，啊如牛个啊。feeling 你啊 ，emotion 你啊，得来加来骗你诶，情绪，公维性诶情嘛，哎，哦，细看啥子的，病咧撇大，荷尔蒙 change 多啦，荷尔蒙啊，都有变质，然，荷尔蒙加 imbalance 撇多，我们 change 是然撇多，撸下嚟，撸看啥子的，然，撸牛有变质，关内啦，细补啦，然后撇的，哎，为啥 mentally 撸牛哩，奶奶看啥子哩撇的，看那古阿罗爸妈对比哟，撸安那比来对么看啥？那路清楚，那路够皮呀，你不喏？这地他地拉不噜不噜不噜，是不哟？谁不笑？那路一表皮呀，不哟？你路是皮呀，不喏？那人家谁不咯？我哥哥他妈明年来没米呀的，不喏？白天嘛呗，是的呀，老妈。啊，那路没有追不呢？我阿米怕说不老倒嘛，我不给么来不喏？表呢？我先拿的。哈哈哈哈哈。那路没有追，那路没有追米耶，路地啦。你妈嘞，胡话撇的，这嘛一上上回来嘞，刚嘞不喏，哎咯，先几回，妈不吃不搞嘞，好等你妈，先买嘞，俺买总够买呗，起来对哩 ，five give you 啊，比你高点嘛，俺八家不接嘞，给高点没有，起来 ，five give， 点就高点嘞。哇对阿巴家不结果就能赢死你了。哎这些插船龙啊这些龙啊这些没拿上。但那种就能这些没讲的呀。哎这个 ,video 里是眼里哎这些不明白呀。哎这些没有哎呀这些龙啊这些龙啊不拿。对我想对你这样的确实。你给我来干嘛吧那样干。不干。给我单给别人。我往过场的部分你妈了。我也没听屁屁啥然后的。嗯妹妹我听妹妹我那阿比亚没。妹妹今天要给我一妈妹 ,prefest 有盘地来的。嗯。这第一啥了你不要呢咱们。你要什么不啊我啥不啊你要呢咱们。哎妈对妈的妈说你要到啥呀那边你讲。没事不。你要啊我都不来的时候来的。哈哈哈哈。不来的啥路。你要买多，我明天就不要那，我明天刚考的，发不了来，发不了刚考来，我都过多，我明天就不要。我就玩嘛，就去哎，啊，我就第一嘛呗喏，哎，都打理，哎呀，我发片路嘞，都摘路嘞，手表，我明天就那么逼他，对吧？不能哎，因为
ကျွန်တော်ကတင်သူစာ TZH မင်္ဂလာပါအဲ့ဒီကလေးလေးလည်းကျေးဇူးများရတယ်မှာရယ်ကျွန်တော်နာမည်ကိုအဲ့ဒီလိုမျိုးကိုဝင်ဆောင်စအမျိုးသမီးအမှကားရတောင်းတွေ့ဆက်ရလောက်ရှိတယ်နေတူတယ်မတ်တော်တရားမှတ်မိတော့အဲ့အပေါ်တော့ကျွန်တော်နာမည်ဆင်တူပေးပါဟုတ်လားမဟုတ်လားမသိဘူးခုတော့ပြည့်ရလေအဲ့လိုမျိုးမင်းသားနာမည်ပေးကြတယ်လေကျွန်တော်မိုင်းအမေဝေးလို့လေအဲ့ချောရဲနှားရဲလို့ပြောလဲအရန်ပြောတယ်ပေါ့နော်အမေအဲ့လိုမျိုးအရန်အကြည်ချက်လေးရှိရပဲလို့ပြောလဲအရန်ပြောတာပဲဘာလို့ဆိုလဲဝေးကြအဲ့လိုမျိုးအကြည်ချက်လေးရှိရလေးကိုအရန်သဘောကြအဲ့လိုရှိတဲ့သူတွေဆိုလဲကိုကမြင်ရတယ်ဝေးစပ်နေတယ်လေမင်းမကိုတို့တမိနာမည်လေးကိုအော်ဟုတ်လားရအောင်မသိကြသေးဘူးလေမဟုတ်လားအခုနာမည်သိကြပါရဲ့ဟုတ်တယ်ဟုတ်တယ်နာမည်ပေးတာနာမည်ပေးတာဝေးကအဲ့ဒါစိတ်ကူးရင်ပြီးတော့အဲတမီးလေးမွေးလို့ရှိရင်အဲ့နံပါတ်လေးပေးမယ်ဆိုပြီးတော့စဉ်းစားထားတာပေါ့နော်အခုတော့အဲ့လိုလေးနံပါတ်လေးပေးမယ်လို့ဖြည့်ပေးပါအောင်ရှင်းတယ်ရုပ်ချင်းတူတယ်ဘာတော်လဲရှင်းတယ်ဟင်မြေလည်းမြေရလားမြေမြေပါမြေရရုပ်ချင်းရန်တူတယ်ဘာတော်လဲရှင်းတယ်တင်လာသူသိရစမ်းနေဟလုံးမအလွမ်းနှခမ်းမမာနာဇလန်းလေးအရင်တက်ဟုတ်တယ်ဟုတ်တယ်ဝိဇ္ဇာအက်ကအရင်ကြိုက်တယ်那個我記啊對啦阿伯神來好好掃沒有咧。嗯。啊我逆逼我嘛對啦喏。好吧。哎呀 view 裡來淹啦。嗯。那個啊咧。哎別再有選記錄選咧哎 location 裡淹看啥啦對啦。那弄啊我啊塞裡嘛對啦咧。塞裡嘛對啦淹啦。嗯咪咪有臨美啊裡咧無無要 reply 變咪咧。咪咪沒想我記得你對啊我留留別聽見我啦沒有。အမီနေဝင်ကျွန်တော် number 1တော့ဟာစီနီယာစားပြီအိမ်အောင်ပြောတာဘယ်လိုခံစားချက်တွေရှိလဲကလေးဖြစ်ဖြစ်သွားတဲ့အတွက်ဘယ်လိုခံစားရလဲပြောပြပါဦးဟင်ကလေးဖြစ်တော့ဖြစ်သွားတဲ့ခံစားချက်လွမ်းမှုတာပေါ့ဘာလွမ်းမှုတာလဲလွတ်လပ်ခွင့်ဟိုမရှိတော့ဟဲ့အမီကဲညီလေးတို့အိမ်အောင်ပြောမယ်ဆိုသတိထားနော်အကိုကြီးကတော့တန်တန်တားနေကြတယ်ပြုတ်လိုက်တာတို့ဘာပြောပြအိမ်တော်ပြပြောကြကောင်းလဲဆိုဟင်အမွေပေါ့အဲ့ဒါဘာအရင်ရူလာရူမန်တစ်မင်းမနေဟိုရူအောင်လို့อ่ะရီလက်အောင်မင်းခံနေမတွေ့ပါလားအော်ဒီချိန်ကဒီအိတ်နေမလားနားနေကြမှာပေါ့အေး sorry sorry နောက်ခါကျရင်လည်းဆိုးဆိုးလွှင့်ရမယ်那片家咧漏掉也是的喏我明天我再弄咯肚里没了咧就那地方没没没漏啥看啥呢那没有漏咧就这有啊好不那没有这样员工要人就那家里边家里面我说我说乱的我说你们别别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 ခံစားရတယ်ပေါ့နော်သူရဲ့အဲ့လိုမြတ်တာတရားအဲ့လိုမျိုးပြီးတော့စိတ်ခံစားချက်ကောင်းတာလေးတွေပေါ့နော်အဲ့ဒါတွေကလေဟိုအဲ့လိုခံစားချက်တွေကိုလေနားဟိုဝေးစားတော့အဲ့လိုမျိုးကြုံနေတိလားအပြင်ကလူတွေနဲ့ဆိုလို့ရှင်လေလေလူကဘလောက်ပဲဘလို့ပဲကိုကပေါ်ရန်နေဘလို့ပဲလှုပ်ထားလှုပ်ထားတိလားကိုယ့်ရဲ့အတွင်းထဲကစိတ်ကလေးတွေကမကြည်နေဘူးဆိုလို့ရှင်ကိုပြရလူရအဲ့ဒီဟောက်ခံစားရတယ်ပေါ့နော်ဘယ်ဆိုအရင်တော့လုပ်တဲ့အလုပ်ဆိုလို့ရှိရင်အဲ့လိုအပြင်မှာ client နေဒီလိုမျိုးအပြင်က customer တွေအများကြီးနဲ့တွေ့ရတဲ့အလုပ်ဆိုအဲ့လိုဟောက်ပို့ပြီးတော့ကိုကိုကိုခရီးဆိုင်ရကိုကလေဒီမှာဒါထားပါတော့ဒီပစ္စည်းကိုရောင်းချင်တယ်ပေါ့နော်ဒီပစ္စည်းအကြောင်းပြောပြချင်တယ်ကိုဘလောက်ပဲဒီပစ္စည်းအကြောင်းဘလို့တွေပဲပြောပြောကို့မှာသူ့ပေါ်မှာစေတနာမရှိဘူးကွာဒီကကိုစိတ်ထဲမှာသူ့ကိုပြောတဲ့ဟာမှာကိုကအပေါ်ရန်ပြောတာဆိုရင်အဲ့ဒီအပြောခံရတယ်သူကခံစားရတယ်sorry တကယ်လို့ကိုကအဲ့လိုမဟုတ်ပဲねကိုရင်ထဲကနေပြီးတော့တကယ်စေတနာနဲ့ပြောပြတဲ့ဟာမျိုးဆိုရင်အဲ့လိုကိုကိုလာပြောတဲ့သူကလည်းအဲ့ဒီဟာကိုခံစားရတယ်ပေါ့နော်ဟိုကိုကိုအဲ့လိုစကားပြောကြလို့ရှင်အဲ့တော့အမြဲတမ်းအဲ့ကိုကိုအဲ့လိုမျိုးဖြစ်အောင်လဲစူးစမ်းပြီးနေတယ်အဲ့လိုဖြစ်အောင်လဲတခြားလူတွေဆိုလဲ share ပေးတယ်ပေါ့နော်အဲ့တော့ကိုကိုအခုအဲ့ဒီ oral ကောင်းနေပါဆိုတဲ့ဟာလေးကိုကသဘောကျလို့အဲ့ကြောင့်သမီးသမီးမွေးလို့ရှင်
ออร่าဆိုပြီးနာမည်ပေးမယ်ဆိုပြီးတော့လုပ်ထားအဲ nickname ပေါ့နော်အင်ခွန်နာမည်ပေါ့တကယ်မှတ်ပုံနေနာမည်တော့မစဉ်းစားရသေးဘူးออร่าပါကိုတို့ရဲ့မြင်ကြအောင်ဆောင်နေတယ်ဖြိုးရဲ့တနာတဲ့ရှိရဲ့ဖန်နေတာမြင်ကြအောင်ဆောင်နေတယ်မတွေ့တော့ဗျာအဲ့ကြောင့်မေးရလေမန်းဖတ်ပြီးလို့ကျေးဇူးပါမမရဲ့ကျေးဇူးတင်ပါတယ်မိမနဲ့အတူထိုင်နေအောင်မိမယူရဲဆိုတော့မယူသေးဘူးလုံးဝလက်မခံနိုင်ဘူးနော်ဟိုတော့သေးဆောင်နေရနော်ကျွန်တော်ဆုံးမကန်တခုမှ live မရမှဆိုတာအဲ့သေးဆောင်အဲ့ဒါမသေးဆောင်မင်းနေတာအဲ့ဒါမှမွေးကားတဲ့မင်းကျော်စက်တင်ပါမယ်တော်ရတယ်လေတင်တာတော့မှလည်းတုံးကျင်တယ်ပြင်တက်တော့မှဘာတင်လို့တင်ရမလဲမသိဘူးခါနေကြောက်ရှင်အရင်ကဗီဒီယိုတင်နေဆိုရင်ကိုကလေမူလာအောင်မှတည်တာအဲ့လိုမျိုးကိုဟိုစာရေးရဆိုလဲအဲ့လိုပဲမိစကျွန်တော်ဆို TikTok app ကိုမရှိတာတုံးတာ Facebook တခုပဲတုံးတယ်အချာအမကတ်လာပြီငါတို့ညီမတက်လာပြီမမီနိုးနေပြီလားတန်ကြာนูนี่บิกูว่าไลฟ์เนี่ยไม่ถั่วลาจ้ะหญิ่งนี่จ้ะตะกายนี่เปียวสุดเลยไปอ่ะลุยอําเลยเปียวไม่ถั่วเลยเนาะหล่ามาเนาะไม่เจ็บมันนูนี่จะแลนวยจริงๆเข้าได้ๆเฮ้ยอ่ะตู้โหแฟนดิกูอ่ะจ่ายตาดิวิงกบาสายมาจ่ายตาวิงกบาสายกาจี้ไปแล้วอ่าดิเมนดาไจ้เดะဆိုပြီးတော့တေးဥဆောင်တာလည်းကောင်းတယ်ဗောနော် excellent လည်းไจ้တယ် excellent နဲ့ mystery ဖြစ်လို့ဗောနော်အဲ့လိုစိတ်ဝင်စားဖို့ကောင်းတယ်ဗောနော်ဘာဖြစ်တာလဲမသိဘူးဆိုရင် excellent ကိုလည်းไจ้ပြီးတော့အမင်းသားကိုလည်းไจ้အမှ excellent ကတော့စာသွားတာပဲအဲ့ဒီကလေးယုံနဲ့အကိုကကလေးဖေးဖြစ်တော့မှာဟုတ်ပါကလေးယုံနဲ့ကလေးဖေးဖြစ်တော့မှာနော်အေးဟုတ်ပါဤဗျာသူကလည်းတကယ်ဖျားပေးကုသူပဲเนาะသူကအရန်ဟိုဟွာဖြစ်တာကလေးရုပ်အမြဲနုပြူနေဖြဖြရဲ့မွေးနေ့လေးရောက်အေးဟုတ်တယ်เนาะမွေးနေ့ရောက်တော့မယ်ကျွန်တော်မွေးအောင်ကျွန်တော်မေ့နေပါလေဗျာဟေးဒရမာဒရမာကြီးဒရမာတမိုင်းကြီးဆိုင်ဟုတ်တမိုင်းကြီးမင်းနောင်ရလဲမင်းနိုင်ကလေးကိုပဲစောင်းရအောင်မပေါ်ရဲစောင်းနော်တိတ်မကြတော့ဒါနဲ့အဘွားပေးပြပါလားဒါထိမိထိုင်စားလားထစားလားတို့တို့ရှက်နေရလားအဘွားပေးပြလိုက်ပါဟမ်ဟိုမဲ့ချက်တယ်ကွာလုံးနေကွာမစိုးနဲ့မာလီလာပြီ my brother မူဝါမှာဒီမာလီကိုမျောနေတာဒီမာလီကိုလက်တွေမရှိဘူးလားလို့မေးနေတာကိုပြိဿကပဲခုတော့မပြေညလုံးကလည်းတကယ်လူဖက်နေရနော်မင်းသားကညမာလီဆိတ်လျှော့ရှော့လုံးဝမရှော့နိုင်ပြန်လာပြန်မှာပြန်မှာပြန်မှာ तू ကကိုအမိခန့်ပါလေဖောင်းနေတာမိမောင်လာပြီးတော့နေပေးရပြန်ပြန်လာတော့ပါရဖောင်းနေတာဒီညနေအားကြလာဝေးရဲ့ဒီညနေကအိမ်လုံးဖို့တည်းရှိတယ်ဒါပေမဲ့ညကြရင်ဟိုရှိညကြရင်တော့အားရလေသူမူကထသွားစားမယ်ဆိုပြီးပြောနေရဟုတ်လားသွားစားမယ်လေသွားစားကြမယ်လေဒီမှာမိမိကမူကထဆိုင်ရန်ကောင်းနေတဲ့ပြောနေရကြာပြီသွားစားမယ်သွားစားမယ်ဆိုတာမသိဘူးမသိဘူးအဲ့ဒါတထေးလေးစက်ခုံမိုင်ဟုတ်တယ်စက်ခုံမိုင်နဲ့ဒီလိုပေါင်းတာစက်ခုံမစက်ခုံမိုင်你那會聽你不會聽你不要你我啊也殺到數 तू 啊 तू 不是不是這樣沒有哦你叫沒嗯好送你看沒嗯嘛送你沒看對嗎來要對嗎巴黎買個鋼板嗎鋼鋼站我加的背我叫你我給你多幾嗯啊你叫沒哦對嗎鋼鋼都會會聽你也不要不要都會會聽你啊不如聽咧說 तू 啊ဒီဒီမပြောရနော်အခုဘလို့ဘာချေပေါက်ကြောက်ကုန်လဲတော့အချိုးရမ်းမစားအောင်စီဂျော်ရေးရှောင်းနေသူကဟုတ်တယ်လေဟုတ်လားမဟုတ်အဓိကဘာလဲဆိုတော့လူတယောက်ကကိုယ့်ရဲ့ကိုယ့်ခန္ဓာကိုယ်ရဲ့
ဒီ metabolism rate ကို rate ကိုသိရမယ်ပြီးရောက်ကြတဲ့တယောက်ကဒီနေ့ကို2500ပုံမှန်စားလို့ရတယ်မိန်းကလေးတယောက်ကကျတော့2000စားလို့ရတယ်အဲ့အချိန်မှာဒီမွေးငါးတပွဲကဘယ်လောက်ပါလဲခမင်းတပွဲကဘယ်လောက်ပါလဲကျုပ်ကဘယ်လောက်ပါလဲကိုတနေ့ကဘယ်လောက်စားရမှာလဲနော်အဲ့အရာတွေကိုကြည့်ပြီးတော့ဟဲ့မတေးဥဆောင်မင်းညာလေးအတန်နဲ့ရုံမြင်တန်ကြာအဲ့ဒါကြီးကြည့်ပြီးတော့ကျွန်တော်ထိန်တာကျွန်တော်တို့ဒီနေ့စားရဆိုရင်အဲ့လိုမျိုးအခုစားရဆိုရင်1000ကျော်သွားပြီညာနေ့လယ်ပိုင်းနဲ့ညပိုင်းကိုခက်ပပပဲစားတော့မယ်ဆိုရင်ကျွန်တော်လည်းခြေပြတ်မှုစနစ်ကနေကိုစားရနဲ့ပေါင်းလိုက်ပြီဆိုရင်အဝိတ်ကတပြေးတယ်ပဲအခုကျွန်တော်160ပဲ160နဲ့နေလာတာနှစ်ပေါင်း10ကျော်ပြီ10ကျော်ပြီအဓိကတော့သူကကယ်လိုရီထိန်းစားတာချစ်ဆွေ is watching itဥစွေဥစွေနောက်ဆက်လိုက်ပါဥစွေနဲ့ဥစွေနဲ့ဆက်ပြရမဥစွေနဲ့ဟုတ်ဥစွေမင်္ဂလာပါအရင်ကဘောကောင်းလားအရင်ချစ်ဖို့ကောင်းလားမိုက်ဘောလုံးတင်းစားမွေးပါလားငါဘောလုံးသုံးတင်းစားအားမရှိဘူးကျွန်တော်ကအားရှိတာဘောလုံးသုံးတင်းစားလောက်မွေးချင်တာဖြစ်နိုင်လို့ရှင်အဲ့မျိုးမိသားစုဝိစားကိုယ်တိုင်လည်းမိသားစုများတယ်ကွာအမောင်မ၄ယောက်ရှိရဲ့တကယ်တမ်းကြီးလာတော့မောင်မ၄ယောက်တောင်မှလေနည်းသလိုခံစားရတယ်တိတာအဲ့လိုမျိုးလေအဲ့လို၄ယောက်ကလေတငယ်ချင်းတွေလို့ဖြစ်ပြီးတော့အဲ့လိုမျိုးမိသားစု6ယောက်ပေါ့နော်အဲ့ဒါတော့မှအဲ့လိုမျိုးตัวเนื้อตัวกูก็เป็นน้ําตาเนี่ยไอ้อะไรမျိုးပြောပြတာခံစားရတယ်လူခါကြပါဘူးဆိုတော့အခုဆိုတယောက်တနေရာစီကလည်းဖြစ်နေရကွာတိလာအဲ့လိုမျိုးဆိုတော့အော်မောင်မမရညာကောင်းတယ်လို့ဆိုပြီးတော့ဒါပေမဲ့ကိုကနည်းနည်းအသက်ကြီးနေပြီဆိုတော့တိတ်မမွေးနိုင်တော့ကွာဒီမဆရာဝန်နေဆိုရင်နည်းနည်းအဲ့လိုလေး35ကျော်လို့ရှိရင်သူတို့ကအရန်အာမပေးဘူးပေါ့နော်တိလာမွေးလို့ကတော့ရတယ်ဒါပေမဲ့အဲ့လိုမျိုးအကောင်းဆုံးအရွယ်ကကျတော့အသက်25ကနေစပြီးမွေးရကလေးမွေးရအကောင်းဆုံးပဲဖုန်းထဲမှာတရားခွေပဲရှိရဆိုပြီးဟုတ်ပါတကယ်တရားခွေတွေပဲရှိအခုဒီလည်းတရားခွေတွေရှိတယ်တရားတွေတော့ထောင်းထားတယ်တော့ညတိုင်းအမြင်နဲ့နားထောင်တယ်တရားနာတယ်ဘလုံးကလပ်ဖွင့်ကြမယ်လေဟုတ်တယ်ဖွင့်ကြမယ်သူကရိုးရိုးမွေ့မယ်တဲ့ဒုက္ခပဲကျွန်တော်အဲ့မွေးခမ်းထဲမှာကျွန်တော်တတိမေ့ပါမလားမသိဘူးမင်္ဂလာပါမင်္ဂလာပဲမင်္ဂလာပဲဆိုမှမလကာသီးအောင်မလကာသီးလားမင်္ဂလာသီးလားမင်္ဂလာသီးမလကာသီးပါမင်္ဂလာသီးမလကာသီးမင်္ဂလာမောမလကာပါမင်္ဂလာသီးမလကာသီးပါအာမလကာသီးလားမင်္ဂလာသီးလားအားကြီးကွန်မန့်ရေးပြောမလကာသီးပါမင်္ဂလာသီးကွာပါလေမလကာလေကွာပါစပယ်လင်မတ်ပေါ်ကြတဘောကြအမင်းသားလေးလည်းပေးမှာဟုတ်တယ်နော်မမအဲ့လိုမျိုးတိတ်ခုခုဆိုမမကအရန်လေအဲ့လိုမျိုးဟိုပါဖြစ်တယ်မမအာစိတ်ကြီးညစ်ပြီးလုပ်တယ်ပြမန်းပြီဆိုမမအာဒီမှာညနာလေးကိုကြည့်ရောမမအမောကြီးပြီးအားကြီးရှိွာမကလာမနော်မလကာဒီဟုတ်တယ်မလကာဒီပြောလေနေမှာပေါ့လားမကလာသီးလို့ပြောတာကိုကမလေမကလာသီးလို့ပြောတာမလကာသီးလို့ပြောတာပြောငင်းနေကြီးရှင်တိုက်ကိုပြန်ကြည့် तू ပြောတာ तू ကမလကလာသီးလို့မကလာသီးပြောတာ तू ရေးကြီးတာမလကာသီးရေးတာရေးစမလကာသီးလို့ပြောတာလေဟုတ်တယ်လေကိုကမကလာသီးလို့ပြောရေးမှန်တာလေအကုန်လုံးကရေးရဲ့ပြောတဲ့ဥစ္စာအမှန်တယ်လို့ပြောတာလေကျွန်တော်ခုနကပြောတာမကလာသီးလားမလကာသီးလားဟာစလမ်းမျိုးစောအောင်လို့လုံးနေဟုတ်တယ်လေမှန်တော့ဟောပြရမှာပါအပီ APD ကတော့ APD ကကလည်း APD က 5K ပြီးမှကပြလို့ရမှာဘိုင်လီနဲ့ကပြမှာနော်သူများနဲ့မတူလေကပြတာခါကျထမင်းစားလို့ပူတာလားအထက်မှာကလေးရှိလို့ပူတာကျွန်တော်လည်းမသိခွေဘူးထမင်းစားရအဲ့လောက်ပူမလားကိုပဲကျွန်တော်ကိုဝင်ရောက်ပြီဆိုပြီးဆရာဝန်ရောသူ့ကိုပေါင်းညာတာလားတို့ကလက်မခံနိုင်သေးဘူးအခုဒီသူမယုံကြည်နိုင်သေးဘူးဟိုဟိုလာမလကာသီးပါအကူကတွေ့လားဟုတ်တယ်လားဟုတ်ပါဒီမှာလေးပြောပြလိုက်မလကာသီးလေမကလာသီးတော့ပြောပေါ်လာပြီပြီရဲ့မလကာသီးတောင်ကျင်းတာတော့လေအကူပါဟုတ်ပါတော့ပြောင်းကျင်းတာတော့လောက် live ကြီးလွင့်နေရအောင်မှဘာလို့မှဒီလိုမျိုးလက်ပစ်လက်လက်ထားမလိုက်တာဒီမှာမနာဒီ live ကိုပြန်ဖြတ်ပြမယ်ပို့စမတည်ဘူးတိုက်ထည့်ပြလိုက်ဘူး
ဘာလို့မောတော့လူဝချက်တော့မင်းကလေးရဲ့လူဝချက်ပြပြဒါဆိုလို့ရှင်ကိုကထဲ့နိုင်တယ်နော်ဘယ်မျိုးထဲ့နိုင်လဲကိုကကိုထဲ့တော့ဒါပေမဲ့ဖွင့်နိုင်ထဲ့ရအောင်မထဲ့ရအောင်ကိုဘယ်ဆိုဒါလေးဖွင့်ပေးပါအဲ့လိုမျိုးလားထဲ့ပေးပါဟိုအဲ့လိုမဟုတ်လေကိုဒီကနေဖွင့်ပေးအဲ့လိုဒီကနေဖွင့်ပြီးထဲ့လိုက်ရတယ်အပေါ့အချင်းမလို့ဒါပေမဲ့ဒီလိုဒီလိုထဲ့ရမနိုင်ပါဘူးပေါ့ကွာတည်ရမလားအဲ့ဒါမလုံးတတ်ပါဘူးပေါ့အဲ့လိုမျိုးအဲ့လိုမျိုးလုံးရမယ်နော်အဲ့ဒါလျှို့ဝှက်ချက်ပဲဘာဖြစ်လို့အောက်မှာထည့်ရလဲဩအပေါ်မှာနေရာမရှိရအော်မင်းမျက်နှာအပြည့်ပြီမျက်နှာမပြည့်ဘူးဖြစ်တယ်နော်ဟုတ်ပါခုဘက်ရောက်ရောက်တော့ဟိုခုဘက်တော့လိုက်တော့အပြည့်ဝင်တော့မယ်အပြည့်ခုမျက်နှာအပြည့်တောင်းဆိုလိုက်တာဘယ်နောက်သာထားလဲနာယုရန်လေးညလေးလိုက်တာစာစာစာပြန်မယ်မမလည်းမပြန်ကြအောင်ဟဲ့ပြန်ပါလေမပုံမှန်မဖြစ်လို့စကားပြောလိုက်မန်လေးရလွတ်သွားလိုက်အခုတော့ပြောနေရလားဗျာပြောနေရလားဆိုတော့ပြောအောင်နေနေရပါမပြောဘူးမပြောဘူးပြောအောင်နေနေရပါဒီနေ့အပိလာတော့တစ်ခါတော့တော့အကုန်လုံးမှပြန်မမြင်ဘူးဖြစ်နေချင်းလိုက်မလေးစားတော့ဆိုင်တစ်ခုမှကလေးနေမပြော alright need thatကလေးလေးနာမည်ဟိုလေ A U R E Aura လို့ပြီးထားပါရဲ့ကျေးဇူးတင်ပါတယ်ရှင်လေးဒါတတိယရယ်နော်အဲ့ဘာဘာပေါ်တာလဲတမီဩဇာကြောင့်ညာလေးကအမှတ်တရလေးပဲဦးရန်ဦးရန်ဟာဦးရန်ကတမီရဲ့ငယ်တွေကအရင်ကြိုက်တဲ့လူလူရှင်နော်တေးလေးကဘယ်ပြင်းလဲဦးပြင်းလဲနော်ရဲသူ့ကားကြီးမောဖြေခဲ့ရတာဦးကင်းတဲ့ဒေဒီနဲ့တငယ်ချင်းဟုတ်တယ်လူမချံပြိုးရုပ်ပေါ့ရေးစပ်ဖိနေဘယ်မှာဘယ်တော့ကြောက်ဘယ်မှာလည်းမသိဘူးခင်တာဟုတ်လားနော်မေနော်ဦးကင်းတဲ့လေဒေဒီနဲ့တငယ်ချင်းလို့ကင်းကောင်လေဟုတ်ဟုတ်တယ်ကင်းကောင်နာမည်ဘယ်လိုခေါ်လားမမေ။အမေ။အမေ။ကင်းကောင်။ရေပိလေပိလေနော်ကင်းကောင်။ကင်းကောင်ဝင်။မပြောကြော်ရဲ့။ဖြူဖြူ။အရာဒီ။ကုတို့ဟောမအောင်တရဲလေးကောင်ပြောတာ။အဲ့တော့ရွှေဘဲကြောင်ညာမမီလား။ဟုတ်တယ်။အော်ရွှေဘဲရောင်စုံရည်နဲ့လေ။ပြန်ဝါနော်။ထွီး။ပြန်ဝါ။ပြရလိုက်တာအခုဒီကိုဇလန်နေဟုတ်တယ်ရေးဆောင်ပြန်ကြည့်တယ်ဟိုတနေ့အောင်ဒေါက်တာကလည်းပြန်ကြည့်တယ်ကျွန်တော်အတန်ကြားလို့ကျွန်တော်နေဟာငါအတန်ကြားနေတယ်နော်လို့အမျိုးကဲမမေကျွေးရမှာမမေကျွေးရမှာအသားသမီးတွေကိုနော်အေးလိုက်လက်လက်ဖတ်နေလို့အဲ့ဘယ်လိုလုပ်မလဲလက်လက်ဖတ်နေလို့ဒါပါကွာလုံးနေတော့လုံးနေတော့တို့ဘာနဲ့တိုင်းသိမိုင်းကလေးကနာမည်ခေါ်ပေးပါဟုတ်ရှာအင်ဂျယ်ជីတာဆိုကျွန်တော်တို့ကမပြောဘူးတဲ့အမြဲတဲ့ဩဟုတ်ကဲ့ဟုတ်ကဲ့ပါနားလည်ပါအောင်လေးမိမယူရမယ်နော်အောင်လေးမိမပြောငါပြောလိုက်တော့ဒီမှာအောင်လေးမိမယူရမယ်နော်ဟိုမှာအောင်လေးမဟုတ်ပါဘူးအောင်လေးကိုမမဒီကပြဿနာကြီးရတယ်အော်လေးမိမယူမယ်။အော်အကြပါလား။ကိုရောမျိုးရေးစောင့်နေမယ်။ဒါပေမဲ့ငါအဖွဲလည်းပါငါအားစီနေရပဲနော်။တော့ရှုပ်လို့မရဘူး။ခြေဆောင်လမ်းပြ။အမပိုင်းကုန်းလည်းဆူအောင်ပါပြီ။အမအောင်လေးလည်းမကြခင်အောင်မလားမသိဘူး။ဟိုနေ့ကဘူရီတို့ဘူရီကောင်းပြီ။နာဤတစင်မိုး။အမခေါ်ပြပါရဲ့။တဖြည်းဖြည်းချင်းရုပ်ချင်းတူလာပြီရဲ့ဟုတ်။မမအကောင့်လေးဟုတ်ဟုတ်လက်ခံပေးပါမယ်အကောင့်လေးလက်ခံပေးပါမယ်မိမိလားတတာလေးလားတတာလေးလားမိမိလေးလားဖူးပွင့်ဟန်အမေကအမေကခေါ်ပေးတယ်အမေက live ကြည့်ပြီးတော့ဒီမင်းကိုပြောင်းကြားကျင်လို့ပါတယ်နမ်းမေဦးမမမီရှင်ရှိရဲ့မမီမမီကအမြဲတမ်းအမားတို့ချက်ပြုတ်ကျွေးမွေးချက်ပြုတ်ကျွေးမွေးအားကြောင့်မျက်နှာလည်းဖောင်းလာတာနှမတို့ပိန်ချိုးနေမှာ
အမေမရောက်ခင်အမေမရောက်ခင်တော့ပိန်ချုံနေတာပဲပိန်ချုံကျွန်တော်လေနဲ့ကျွေးပါတယ်ကျွန်တော်မမေပေးပေးပြုတ်ကိုချက်ထားပြီးတော့တပတ်စာချက်ထားပြန်ပေးပြုတ်ကိုအဲ့ဒါနဲ့ထမင်းနဲ့စားရတယ်ဒီမှာဘယ်သူမှနေတိုင်းဟင်းမချက်နိုင်ဘူးလေတိတာဒီမှာနေတိုင်းဟင်းချက်ဖို့ဆိုတာအလုပ်တွေနဲ့တိုင်တာလမ်းကြုံလုံးတိုင်တာဟုတ်ပါမချက်ဖြစ်တော့အဲ့တော့တခါတည်းအဲ့လိုမျိုးချက်ပါရာရေခဲတက်တာထဲတာကိုလည်းလိုပဲစားဒါပေမဲ့ဘေးစားကြတော့ကွာအဲ့လိုမျိုးတပီးဆိုရောက်မှရင်းနေပါလားနေတော့ဒီမှာပြောချင်တယ်ပြောပါတယောက်တည်းလေဟုတ်ကဲ့ပါကိုအောင်ဟင်းနားလဲပါရဲ့ရှင်ကိုအောင်ဟုတ်ကိုအောင်ဟင်းကြောင့် comment လာမယ်နားလဲပါရဲ့လို့ဘေးဆိုလည်းထက်တူထက်မြန်ခံစားနေရတဲ့သူတွေပါမီလီယာဘယ်လာမွေးမလဲတဲ့အဲ့လိုလေဒီချိန်မှာမန်တိုင်းပြောရရင်ပေါ့နော်မန်တိုင်းပြောရရင်ဘယ်နိုင်ငံရောက်နေရဲ့သူပဲဖြစ်ဖြစ်ဒါကိုအိမ်ကိုလွမ်းကြရတယ်ကိုမိသားစုကိုလွမ်းကြရတယ်တိတာဟိုအကုန်လုံးကလေပျော်နေတယ်ဆိုတာထက်ပျော်အောင်နေနေကြရတာပေါ့နော်ဘာလို့ဆိုရွေးချယ်ကြလမ်းမမရှိတာဟိုကိုကစိတ်ညစ်လို့ဆိုပြီးတော့အခုဘသူထမင်းမစားပဲတနေ့နေနေလဲဝေးပြောချင်တာကွာဟိုမှာဘလောက်ပဲဟိုဟာဖြစ်ဖြစ်ကိုကကိုရှင်တန်ဖို့အတွက်ဘာလို့ဆိုကိုရှင်တန်တော့မှခက်ခဲနေတဲ့လူတွေကိုကူညီနိုင်မှာလေကိုရှင်တန်တော့မှကိုထပ်ပို့ပြီးတော့အဆင်မပြေတဲ့လူတွေကိုဖေးမနိုင်မယ်ကူညီနိုင်မယ်လက်တွဲခေါ်နိုင်မယ်အဲ့တော့ပို့ကိုတန်မအောင်ကြိုးစားရမယ်ဒီထပ်ပို့ပြီးတော့လိုအပ်တဲ့လူတွေကိုကူညီနိုင်အောင်ကိုလုပ်ရမယ်ဆိုရယ်စိတ်နဲ့ပဲပျော်နေရယ်ဆိုတာထပ်ပျော်အောင်ဆိုတာထက်အဲ့လိုပေါ့အခုဒါဆိုလို့ရှိရင် visual life လေးကိုကြည့်လိုက်လို့များနည်းနည်းလေးစိတ်ကလေးလူရအဲ့လိုမျိုးပြုံးမိသွားရဆိုရင်တော့ကျေနပ်နေပေါ့နော်အဲ့တော့ပြောအောင်နေနေကြရလားဆိုလို့ရှိရင်တော့စူးစမ်းနေပြီးတော့သူများကိုပို့ကူညီနိုင်အောင်လူတွေသူတွေကိုပို့ပြီးကိုလုပ်ပေးနိုင်အောင်ပို့စူးစမ်းနေပါရဲ့အဲ့ဒါလေးပေါ့အဲ့ဒါလေးပြိတ္တာပရနော်စစ်ဆေးသွားယူလိုက်အောင်မယ်ဟုတ်ကဲ့ပါဟုတ်ဟိုအားစီးတော့အောင်မယ်နော်調査မယ်調査မယ်ကိုကြီးလို့ရုပ်ချင်းရုပ်ချောချင်းလို့ဘယ်လိုလုပ်ရမလဲဟုတ်ကဲ့ပါအမေရောလာပါလား live stream မှာမမေကမလာပါအမေကအန်ဒီနီအန်ဒီနီ I love you အန်ဒီနီတတိယရယ်မမေကတတိယရယ်မမေရတတိယရယ်တဲ့เนี่ยเอาลงขึ้นไล่ตาโหเจซูญาติเต็มมาเอ๋บาเว้ผิดๆเลยโหกูอ่ะถ้าโกออมมิ้นค์แค่สู้โลษิญ तू อ่ะอนุปัญญาရှင်ဖြစ်တဲ့အတွက် तू ဒီရောက်တဲ့ချိန်မှာอนุปัญญาလုတ်တယ်ဆို तू မလုတ်ဖြစ်တော့ဘူးเนาะ तू အခုဒါဆိုတစ်နှစ်လောက်ရှိပြီ तू ကားရိုက်တယ်ဆိုလဲ तू ဒေါက်တာခန့်မှန်ထွက်ပြီးတဲ့ကအဲ့လိုအလုပ်တွေအကုန်လုံး तू ထားပြီးတော့ဒီမှာ तू နေနေရယ်ပေါ့เนาะရှိနေอ่ะဟုတ်အဲ့တော့တတိယရယ်ပေါ့နော်အဲ့လို तू ကလည်းတတိယရယ်တတိယတော့အဲ့လိုမျိုးစကားလေးပြောရအောင်ပေါ့အဲ့လိုကိုရီလည်းခဏကြီးလည်းဟိုလေးပြောနေရဆိုလဲအဲ့လိုပေါ့မျက်စိနောက်ကြမှာစိုးရိမ်နေပေါ့နော်အဲ့တော့တခါတလေလေးဝေးလို့အခုထားဆိုလို့ရှိရင် live လွှင့်တာနှစ်ယောက်တူတူလွှင့်တာဆိုအမေရုပ်ပြနှစ်ခေါက်ရှိပြီပေါ့နော်အဲ့တော့ဟိုဘာကောင်းလေးလဲအရင်တော့ကနေတဲ့မတူတော့ဘူးပေါ့မမရာဟုတ်တယ်ညီမလေးတွေ့ကျင်နေအနီနီတွေ့ကျင်နေရအနီလာခဲ့မယ်ဒါမှမဟုတ်သမီးတို့အိမ်မှာသမီးတခုခုချက်ပါလားအနီနီတို့ဖိတ်ကြည့်ရအောင်ယူလေငါကလည်းနည်းနည်းကိုကြီးဆေးယူပေးမယ်ဆိုလို့ပြောပြီးလေတဲ့မမကိုခယူးဆိုင်ပြလို့တဲ့ရှင်ယူလေဒီမှာပါအားလုံးကြက်မှကြပါစီနော်အဆင်ပြေကြပါစီနေကောင်းကြပါစီအားလုံးဆုတောင်းမြတ်တာပို့ပါရဲ့ Visual Life လေးကိုလည်းအချိန်ပေးပြီးလာကြည့်ကြရတဲ့အတွက်ကျေးဇူးများတင်ပါတယ်။ဘာဖြစ်ဖြစ်ပေါ့ဟိုကိုက entertain လုပ်တယ်လို့ပဲသဘောထားရပေါ့နော်အဲ့တော့ကိုရီကိုကြည့်ပြီးတော့ပြောရရပြောရရဆိုလို့ရှိရင်ဝမ်းသာရပြီးတော့လို့ဟိုကိုရဲ့တိတာလေး sharing လုပ်ပေးခြင်းနဲ့ပြောစကားကြီးပြောခြင်းနဲ့ဒါဘာပဲပြောပြောဒီလို social media ခင်မှာဒီလိုမျိုးလေး comment လေးဖတ်လိုက်စကားကြီးပြောလိုက်ဆိုတာတယောက်နဲ့တယောက်ဒါညှိဆက်နေရပဲလीเนาะတည်လားညောင်လုံးချစ်စရာကျေးဇူးများတင်ပါတယ်ကလေးလေးကိုကျန်ကျန်ဟုတ်တယ် risk အရင်စိတ်ပူတာတည်လားကလေးကိုလေးတခုခုအဲ့လိုမျိုးလေးဟွာဖြစ်ပါမလားအဆင်ပြေပါမလားအဲ့လိုမျိုးလေးစိတ်ပူနေရကောင်းလက်ခံပေးပါမယ်နော်ရှားရင်ကြရီဆိုအပ်လိုက်နော်ဖေတို့များရင်တားအောင်ဟာ
ရှိတော့မှာအဲ့လိုမျိုးနိုင်ကျင်တာနော်နှာခေါင်းလုံးမီရည်ကြည့်လိုက်တယ်ဟုတ်ကျေးဇူးများကြီးတင်ပါတယ်ကိုကိုစီမင်းတို့ဘယ်လိုရယ်ဆိုင်ပြီးစီးသွားယူပေးလို့လဲဟိုအရင်ရစီစာကွန်ကွန်တတိယရယ်လေကိုကွန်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 哦好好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 好ကောလေးဖပီနေအောင်လို့မျိုးဝိုင်းအများကြီးချစ်တယ်နော်အခုချစ်တယ်လို့မမကလည်းချစ်ရတယ်ဟုတ်တယ်ချစ်တယ်အခုလည်းပဲချစ်မမလည်းမချစ်နဲ့အယူမကြီးရဲ့ကိုကြီးကိုမမရတော့ခင်ယူဆိုင်နော်ဟုတ်တယ်မမကဟိုအဲ့လိုအရန်ကိုတောင်ကြီးလေးလာခဲ့တယ်တောင်ကြီးတော့အများကြီးဖြစ်လာပါတောင်ကြီးကတော့ဟုတ်ကောင်းလဲတောင်ကြီးကတော့ဟဲ့သူကပြောမှသူကအရန်နှိမ့်တာကောင်းတာနော်တကယ်ကောင်းတာတကယ်လက်ပေါက်တာတစ်ချက်ဆိုတစ်ချက်ပဲနှစ်ချက်သုံးချက်လောက်နှိမ့်လိုက်ရင်အဲ့ဒါအရှိသမျှအာနေလို့အရန်ကောင်းကအချောတွေဖြီးပြီးတော့မိစ္ဆာဇကြောအရန်တက်တတာလေကွန်ပျူတာအရန်သုံးတော့လေအဲ့ဒါအမရောဇကြောတွေအရန်တက်နေပြီးတော့အဲ့ဒါဘလို့သူ့ရဲ့နှိမ့်ွက်တရားပညာအဲ့ဒါ one of my hidden talent ဟိဒန်တယ်လက်တကယ် hidden talent လောကမထင်အောင်နော်တကယ်အရန်နှိမ့်တက်တယ်လောကအာအရန်ကောင်းတာတကယ်အဲ့ဒါတော့အမှန်ပဲသူ့ရဲ့ hidden talent အဲ့ဒါโอเคโอเคว่ะဟုတ်ဟုတ်ကောင်းလိုက်ခင်ဗျာဒီကိုရောချစ်ဆုံးမယ်တည်ရမလားဟုတ်တယ်ဟာ thank you တယောက်နဲ့တယောက်ချစ်တယ်ဆိုရင်စကားမင်္ဂလာရှိရင်တည်လားတကယ်ပြောတာအဲ့လိုဟိုချစ်တယ်ဟိုမေတ္တာရှိရဲဆိုတာဒါဟိုလေ positive စကားလေးတွေကွာကောင်းသောစကားလေးတွေပေါ့တည်လားမုန်းနေအမတည်ရမလား तू ကမကောင်းဆိုတာတွေက negative စကားတွေပေါ့နော်အဲ့တော့ကောင်းတဲ့စကားလေးတွေကိုပြောတော့ဒါ sharing love here ဒီတိုက်မြုံလေးကချစ်ချင်းမေတ္တာကြီးဖြန့်ဝေနေတဲ့တိုက်မြုံလေးပေါ့နော်အဲ့တော့ကောင်းသောမင်္ဂလာရှိသောညလေးဖြစ်ပါစေအကုန်လုံးကောင်းလည်းခံပေးပါကြည်သာဆို不是不是没事没事的啊没没问了看来的没事阿米啊没事阿高东拿到的啦阿米有阿高阿米啊没事阿高 Facebook 阿高东拿不会很记大叔你那里有白菜妈妈阿家的好的你那里有妈妈我不想不敢赖他ตาลีแทบมวยมาเนาะแต่ตาลีอยู่มั้ยงาเดียวแทบมวยมั้ยจนว่า2รอบมวยมั้ย3รอบมวยมั้ย2รอบแทบมวยมั้ยตัว2รอบกูบอกว่าจริงอ่ะเนาะโห3รอบมวยมั้ยสุสุป่ะกูก็อาชีพนี่4รอบมวยมั้ยตะแกงจ้ากูอาเป็นมาเชนหลุดตัดละဟုတ်တယ်ဟုတ်တယ်มัวอ่ะลีตะแกงตอเลยติล่ะยังมัวอ่ะลีกูยังฉิดတယ်ตะแกงหัวผิดတယ်တော်တယ်အရေးချင်းရှိရဲ့မျိုးသမီးလေးစာရေးရလဲရမ်းတော်တယ်အကိုလည်းရမ်းအားပေးနိုင်တယ်ရမ်းကူညီပေးနိုင်တယ်တကယ်ညီမလေးရုပ်ရှင်ပြရင်သူ့မန်နေဂျာလုပ်ခင်တာဖန်ငယ်ဖြစ်လာဒီကိုကြီးကြောင့်ဟုတ်တယ်ဟုတ်တယ်ညီမလေးမူလာငါမိုးကအကိုရန်ကုန်ပြရအောင်မန်နေဂျာလုပ်ပေးကိုကြီးကကဖီရောင်းနေတော့မန်နေဂျာလုပ်ราดากองๆไปมามอตาลีติยาตะมีติยามวยเมนยิสุติมาเอဟုတ်တယ်အဲ့လိုလေးတကယ်စိတ်ပူပါတိလားအဲ့လိုလေးဟိုကတော့ဆက်စားခြင်းတော့ဆိုလေးဘေးအဲ့လိုဟိုကိုဝင်ဆရှိတဲ့တလားကြော်လောက်မှာအဲ့လိုမျိုးသွေးနည်းနည်းစင်းလာလေးတော့ဖြစ်သွားသေးရအရင်ကလေအဲ့တော့ကရှော့ရွာတိလားဟဲ့ဘာဖြစ်လာလဲပေါ့နော်ဟောကြောက်အမဆရာဝင်နဲ့တေချာတော့ပြအောင်ဆရာဝင်ကအဲ့တော့ reach 6ပတ်ပေါ့ဟိုဝင်6ပတ်ဆိုတော့တလားနဲ့နှစ်ပတ်ပေါ့နော်အဲ့ဒီတော့ဆက်လိုက်တော့လှုပ်နေပြီပေါ့နှလုံးစခုံနဲ့ဟိုကလေသူ့ဟိုကလေတွေ့ရတော့ပုံမှန်ဆိုရင်နဲ့အဲ့လိုမျိုးလှုပ်ပြီးဆိုလို့ရှိရင်ပေါ့နော်ဒီလိုမျိုး heartbeat စပြီးဆိုလို့ရှိရင်တော့ဘာမှ miscarriage ဖြစ်တာတွေပါတယ် chance အရင်နေသွားတယ်ပေါ့နော်အဲ့တော့
ဘာလို့မျိုးသွေးလေးနည်းစင်လဲစိတ်မပူပါနဲ့ပေါ့အမအမကိုကအလုံးကြောက်ပါတကယ်စိတ်ပူပါရဲ့တိလားဟုတ်လို့ဟိုပြီးရင်လေးတနည်းတနည်းကြည့်ရင်ရတိလားဟိုဘာတွေစားဆိုအဲ့ဟာကိုအခုပဲအစီအစံနေစားဆိုအခုအစီအစံနေတော့ဝယ်တိလားအခုဗိုက်တာမင်စီစားဆိုဗိုက်တာမင်စီတောက်အဲ့လိုမျိုးတွေအရင်အဲ့လိုဟိုကစိတ်ပူနေရပါဘောနော်ငွေလာရင်ဘယ်လိုလာမလဲမသိဘူးငွေလာရင်ကျွန်တော်အေးရမှာမဟုတ်တော့ဘူးအခုတွေကပူနေရပြီตัวมันมีงานด้วยค่ะอุ๊กแกสีมามากเลยญาติเลยเนาะญาติเลยโหล่ะโหป่ะแกสีก็บลูช่วยอ่ะทําไมเนลูช่วยอ่ะโหทําไมทําไมกันเหรอกูซ้าว่ะเนาะโหมานี่ด่าตะคู่สิเลยดิซ้าจริงแช่ไปมาบ่ไม่ลงเอาเลยအစင်းနဲ့လာကြမှာအင်္ဂါနဲ့ရင်းမိဆုံးပြလိုက်တကယ်တော့ for sure ပဲ။ဟဲ့လာတော့ for sure ပဲ။ကျိုးရတဲ့လား။ဟုတ်ဟုတ်။အင်္ဂါလည်းပြင်းတယ်ကွာရင်းမိဆုံးလို့ပြောပြီးတော့အင်္ဂါတကယ်လာတော့လည်းမဘလို့ပေးဘူးလဲဆိုပြီးပြော။ဟုတ်တယ်ဘယ်တော့လာလဲကွာ။အခုညီမလေးအမရှိသွားပြီ။အခုတကယ်လာပြီလုံးဝရင်းမိဆုံးအကုန်လုံးချောင်းနေရောခေါင်းနေရောစောင့်နေရော ready ဖြစ်နေစေရမယ်။အမစီကိုလာခဲ့။ကျောင်းမွေလေးမွေးနိုင်ပါသေးရဲ့ဟုတ်ဟုတ်ဒီယူမွေးမှာလေကျောင်းမျိုးလေးဟုတ်ကျောင်းဒီယူမွေးလေးဟော तू ကအရင်ကြောက်နေရေးစားမကြောက် तू ကအရင်ကြောက်နေ तू အဲဒီကလေးမွေးကြောက်ဖို့ကဒီယူမွေးပါနဲ့လို့ဟိုကနဲ့ဟိုကနဲ့ကက်ကြီးဟိုကက်ကြီးကမွေးခွဲမွေးကက်ကြီးကက်ကြီးနဲ့ညံ့မွေးပါအဲ့လိုမွေးပါလားအဲ့လိုဘာလို့ဆိုတော့တင်ညံ့နိုင်မှာဆိုလို့လေကျွန်တော်လည်းဆွဲမထုတ်တတ်ဘူးသားလေးမွေးပြီအဲ့ဒါသားလေးမွေးပါဟုတ်နောက်တယောက်သားလေးကိုအရင်တောင်းထားတဲ့သူတွေအရင်များတယ်သားလေးကနောက်ပြောကြရင်ဒါသားလေးကြတမီးလေးကြဆိုကောင်းတယ်ပုစံကြီးပါလားလေဘလတ်လည်းပြောကောင်းတယ်မလေးဒွင်းသီးကွာကြည့်မယ်ဒွင်းသီးအရင်ကြိုက်တာဒွင်းသီးကိုအရင်ကိုကြိုက်တာထမင်းလုတ်ကိုစားချင်တာဒွင်းသီးကိုအဲ့လိုမိုးလင်းရနေမိုးချုပ်ဘာမှမစားဘူးအဲ့ဒွင်းသီးလေးကိုပဲစားလိုက်ထိုင်လိုက်အိတ်လိုက်စားလိုက်အဲ့လိုလုပ်ချင်တာအရင်ကြိုက်တယ်ဒွင်းသီးကျေးဇူးပေါင်းရမျက်နှာနဲ့ရမ်းချစ်တယ်ဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါလားရွေးစုံမွေးကလေးကသပင်ကောက်မလားမသိသလားရွေးတဲ့သပင်ကကောက်တယ်အခုသပင်လည်းနည်းနည်းကောက်တယ်မလားမကောက်ဘူးအခုဖြောင်းအောင်ရင်းတော့ကောက်တယ်အေးဟုတ်တယ်နော်သပင်ကလည်းထူးဆန်းတယ်ရှင် This is a United States of Jamaica ပဲမူရတက်တာလေညီမလေးလူမနာတော့ဘောဟိုကကျတော့ဘလို့ညှိရမှာမသိကိုလည်းမလုပ်ဘူးတခါမှကျေးဇူးအများကြီးတင်ပါရဲ့ဖြိုးတန်တာထွန်းအရင်လိုက်ဖတ်တာပဲရှာအိမ်ဟဲ့ဒီလိုလေးလုပ်တော့မှအသေးလေးဖတ်လာရတွေ့လာခေါင်းခေါင်းဟုတ်မဟုတ်မသိဘူးလားအမသိဘူးလေငါဒီမပီတာလို့လားမဟုတ်ဘူးဖဲပဲပဲခုနထွက်လာအတွေ့လားတွေ့လားတွေ့လားဟုတ်အသေးอ่ะမလောက်ဘူးအဲ့အကြောင်းမထွက်တာလေသူမဟုတ်ဘူးဒီဖြီးဖြီးဝေးပါဖြစ်သွားပြီဒီလိုလေးဟဲ့ဝဲအခုမထွက်တော့ခုနကတော့ထွက်တယ်နော်အေးဟုတ်တယ်ဟုတ်တော့တဲလေးထွက်တယ်နော်အခုသပင်ကောက်တာမမြင်ဘူးတဲ့သူ့သပင်ကမကောက်ဘူးဖြောင်းတယ်အခုဒီမှာတော့ဖြောင်းတယ်စင်းနေရတယ်ดูยินดีซ่าเลยกะลีถั่วเลยหุล่ะมิดูยินดีซ่าเลยกะลีถั่วเลยช้าหูอ่ะอูตะปัดตูปัดหาล่ะเออเดี๋ยวมาดาพุ่งๆไปได้ค่ะเดี๋ยวชินเปลี่ยนเดี๋ยวชินใหญ่มาเดี๋ยวมาอะคุณลองยุชินใหญ่เนี่ยดิมิ้นมี่อ่ะตะติสาดิตะต้วยขอว่ะเนาะกูตัวพรีเซนเตอร์อันเนี่ยบ่ป่ายเนี่ยอะนาวสเปนนี่บายหลุดตาซะเลยงาแล้วกูကောင်းမင်းခင်ရင်လာလေရင်ရမှာဩညီမလေးရင်ရမယ်ကလေးရုပ်ဖြစ်နေလို့ညီမရောက်ဖြစ်တယ်ညီလေးကျော်ရုပ်ရှင်ပြင်ရမယ်ကျော်ညာတိုင်းကျော်လွမ်းနေတာပြန်လာမယ်အဘကြပစ်စ်ကိုလေးပေးမစို့တော့မိသားသူ့ချိန်မှာဒီလိုပဲလုပ်တော့
တော့ဘာတော့တော့ဘာတော့အာပေးလို့မှာပေါ့ဒီလေးသူလို့ရှင်လာလို့သူဝါသနာပါတော့ပန်မိုးရေးမှာဟုတ်တယ်ဘာဝါသနာပါလဲဝါသနာပါတဲ့ဟာကိုလူစွာလေးဝါသနာပါတာလုံနေရရင်အလုံးမဟုတ်တော့ဘူးသိလားကိုဝါသနာပါတဲ့ဟာကိုပြောတဲ့ဟာလုံလို့ရှင်နေရတာမကြည့်ရှင်မနော်အလုံးလုံးရတာမပင်ပန်းတော့ဘူးသိလားဟုတ်တယ်ဘယ်လိုဟိုငငယ်တော့ကကြီးလာတဲ့ဟိုအခြေအနေကြတော့လေအဲ့လိုကိုဝါသနာပါတဲ့ဟာဘာမှန်းတော့မှအိုမတိခဲ့တဲ့အဲ့လိုအခြေအနေမျိုးနဲ့ကြီးခဲ့တာပေါ့နော်ငငယ်တုန်းကအခြေအနေတွေအရဆိုအဲ့မဲ့အခုဆိုလို့ရှင်ဒါခစ်တွေလည်းမှီလာပြီဆိုတော့တဖြည်းဖြည်းနဲ့အော်ကိုဝါသနာပါတဲ့ဟာပါလေမမရောက်လာပြီမမီမမီ how are you အရင်တစ်ခါ live တောင်းရတဲ့ selfie selfie လုပ်အောင်တော့အရင်တစ်ခါ live တောင်းလို့ selfie selfie ဆိုဒီလိုလေးကိုပြောရတယ်သူရဲ့အဲ့လိုလေးကိုတော့နော်ဟုတ်ကဲ့ရေးတော့ပုတ်ကဲ့ရှာမပြောနဲ့ဘလူးခေါ်လဲဘလူးခေါ်လဲအဲ့ကိစ္စကိုမသိဘူးအဲ့ကိစ္စကိုပြောပြအရှောက်ပြောနေပါမဟုတ်မဟုတ်ဘလူးခေါ်လဲချက်အောင်နဲ့ဆရာကောင်းတဲ့တမီချော်လေးဖြစ်ဖြစ်နဲ့မိမိရဲ့ဟုတ်တကားပြောချူနေရခုမိစကားပြောချူနေရလဲကြားရနော်ငြမ်းလိုက်လူကြီးမင်းများအားလုံးမင်္ဂလာပါရှင်ကျမတို့ live လေးကိုအခုလိုမျိုးဝင်ရောက်ကြည့်ရှုပေးတဲ့အတွက်ကျေးဇူးများလိုက်တင်ပါတယ်အားလုံးရဲ့ညာတာလေးရပါတော့အေဂျင်တာယာပြောရှင်နဲ့ညာလေးဖြစ်ပြီးတော့ကောင်းမွန်စွာအိတ်ဆက်နိုင်ပါစေလို့ဆုတောင်းပေးပါမယ်စီတက်နေမဒူးရင်းဒီရန်ကြိုက်တာညီမလေးရန်ကြိုက်ဝေးပါဒီကိုတင်းဆောင်လို့တင်းလေတော့ဒူးရင်းဒီကြိုက်တယ်ဟုတ်တယ်ဒူးရင်းဒီရလဲတော့ကြိုက်တဲ့လူကအရန်ကြိုက်တယ်မကြိုက်တဲ့လူကအနမ်းအောင်မခံနိုင်ဘူးနော်ကျွန်တော်ကျတော့ကြိုက်တယ်လည်းမဟုတ်ဘူးမကြိုက်ဘူးလည်းမဟုတ်ဘူးဒါစားတော့စားတတ်တယ်ကိုမောင်ဘလို့ကြိုက်သွားလို့ဝေးဆိုဘလို့ကြိုက်သွားလို့ပြောပြအဲကိစ္စကိုပြောပြလိုက်เอ้ยกิซ่าก็เปล่าๆดีโหบลูใจมันว่ามันโอ้ไม่ดีเลยกูก็ไม่ดีเลยบลูชิโนชิดาไม่ดีเลยวะไม่สู้บาลูชิดาเลยเนี่ยหือไม่สู้บาลูชิดาเลยเนี่ยไอ้กูเปลี่ยนเนี่ยเปลืองเนี่ยไอ้ชื่อเนี่ยกูไปยอกกันแล้วလို့သူကအရင်ရှက်တယ်တိလားအဲ့လိုတွေသူပြောပြတတ်ဘူးပြီးရလုံးဝ roy ပါဆိုလဲသူကလေအဲ့လိုအဲ့လိုသူရာတမျိုးပေါ့နော်အဲ့လိုအေးသူကမလုံးပြတတ်ဘူးဒါမဲ့ကိုလိုလို့ရှင်ငါဘာလို့လဲပြောဘာလို့လဲငါလုံးပေးမယ်အဲ့ဒီဟာတော့အများနဲ့ ready ရှိနေမယ်ပေါ့နော်သူရဲ့အဲ့လိုမျိုးတွေတော့မပြောပြတတ်ဘူးဒါတော့အများနဲ့စာချူနေရပဲအတန်လေးရဟုတ်ဟုတ်ကျေးဇူးများတင်ပါတယ်ကောင်းပါကျေးဇူးများတင်ပါတယ်ကောင်းလက်ခံပေးပါမယ်ဘာညှိုးနေရလဲမသိပြပြလေးလေးကိုတော့တမီးလေးကိုအခုတမီးလေးဆိုလည်းသိရတမီးလေးကိုအရန်တုံဝင်တွေ့တမီးလေးရတဲ့ဘယ်လောက်ဆိုရင်းစားထားမှလဲတဲ့သိလားသူကတဲ့ boyfriend နဲ့ငါ့ကိုမိတ်ဆက်ပေးမှပေါ့တဲ့သိလားဝဲဝဲအဝေးလိုသေးရဲ့လို့ဘာတွေတွေးပုံရလဲချစ်ကဒီလိုပဲတိတိစိတ်ဝင်လာတယ်ဟုတ်တယ်နော်ဟုတ်တယ်မလားသိပါဦးမဒုံဒုံဆိုင်ကြီးဝင်လာတာအမှန်ရတော့တော်မမီးနဲ့သူကအမလီအရန်ကိုပဲအားကြရဲအင်ကြီးမှနေရှင်နေတဲ့အင်ကအကြီးမဟုတ်ဆေးမပတ်လေဖေမရတော့တားယူတော့မသားလေးတဲ့ချစ်လိုက်တာအတန်လေးလဲချုံမျက်နှာလေးလဲကြီးမွားလေးကျေးဇူးများရတော့ချစ်တဲ့မျက်စိနဲ့ကြည့်ရင်တော့ချစ်တာပေါ့နော်အဲ့ဒါကြောင့်တကယ်ချစ်တဲ့မျက်လုံးလေးနဲ့ကြည့်ပြီးလို့ကျေးဇူးများလိုက်တင်ပါတယ်ချစ်ဖို့ကောင်းလိုက်တာနှစ်ယောက်လုံးဟုတ်ဒွင်းဒီရောင်းနေယူဒွင်းဒီရာဒွင်းဒီကြိုက်လို့ဒွင်းဒီရောင်းနေယူချလိုက်တယ်မလေးအရင်ကောက်တယ်အဲ့ဒါဒီအမောက်လည်းလှမ်းပြုံနော်အမောက်လည်းလာစားမယ်ဘလို့ချစ်သွားကြရလဲဘလို့ချစ်သွားကြရလဲကွာကဲဘာပြောဟုတ်ခါပဲရဲဆက်နေပြီဟုတ်တယ်လောက်ပါအောင်ပြောလေဘယ်တော့လို့လဲလာဘယ်မကန်တော့ထားအောင်လို့ကဲစေးလိုက်အောင်တခါလေအားဆိုဟုတ်ကဲ့တပူပါဝတ်ချန်နေရန်ထွက်လာသေးတာအဲ့ဒါတခုထပ်ပြီးလေအဲ main ကလေးမွေးမှန်သူလေးရဝတ်ချန်ထွက်တတ်တယ်ဆိုအဲ့ဘယ်တော့တကယ်မှန်လဲသိလားဝတ်ချန်နေထွက်လာဒီနိုင်မှာဆိုဝတ်ချန်နေနိုင်မှာလဲအခုတခုထွက်
မင်းကမိမရာကန်ကောင်းလိုက်တာကျနာတဲ့မဟုတ်ဘူးအရင်ကျနာပဲဆက်ကျနာလူကြီးတာလေးတင်လိုက်တော့ဟုတ်ဟုတ်ဒါတော့ပြီးသေးလာပါဦးဘယ်သွားမလို့ဒါလေးရလေးခုနှစ်နှစ်ရောကလေးဆိုလက်ဆောင်ပေးလိုက်တာ mix it cashew and macadamia mix it nestle ဒီခါဒီနေ့ဘဒောင်ပန်းကြောင့်လေးဟုတ်ပါဘဒောင်ပန်းကြောင့်လေးသူခူးပေးရနော်ကိုဒါရုတ်တရက်ကြီးကားရပါရက်ချပလိုက်ပြီးတော့ဘဒောင်ပန်းနေခူးပေးရအဲ့လိုမနာလေးစားမလို့လေဖွင့်မရမယ်လေဘာဖွင့်လဲကိုယ့်ကိုခွန်အားလေးဖွင့်တယ်ဖွင့်တယ်ကိုလေးတော့ဖွင့်မရအောင်အဲ့လိုနော်မဖွင့်အောင်နော်ကိုယ့်အကူနော်အဲ့လိုမျိုးလောက်ွက်တွေပေးရအောင်ဒီဘက်ပြောင်းလိုက်ရအောင်သူရင်းညာဟမ်ဟောမမမြတ်လင်းလေကိုကိုအမျိုးအဲ့ဟာနော်ဟုတ်တယ်အာကြီးသူကနေခဲ့မှာအညီမလေးချဖို့ကောင်းနေရအောင်အမလွမ်းနေအမဟောင်ကောင်ရောက်နေရလားအဲ့ဒီမှာအသေးထွက်လာပြီကိုจมชินเซนเนี่ยဟုတ်ဒီနေ့ဘာစားကြရကောင်းမလဲတော်ပြီလေဒီတော့အများကြီးစားပါလားဟုတ်လေညားတာနီးတယ်တာကိုပြောတာတောင်းတာကြောက်ပဲစားမှာဘောတောင်းတာကြောက်ပဲဟဲမဖြစ်ရောက်မှာချက်ခွဲရကြီးတောင်းဖို့ဖွယ်ရချက်ပြုတ်ပြွေးမွေးနေရလေချက်ရဦးလားတော့ချက်ရပူလောင်မိမဲ့အမကအေးချမ်းတော့ तू ကအမကမလို့စားနိုင်တော့ကဲဘိုးဘယ်နေလို့ဒီမှာမပါတော့အမလေးတကယ်တော့အချစ်ဆိုတာသူ့အလူရှိတယ်လူပေါ်ပဲမှုတည်းရကိုတွေးတဲ့လူကကိုကိုပူလောင်မှုတွေပြီးရင်အမအချစ်ကပူလောင်အောင်ကိုတွေးတဲ့လူကကိုအိုရစ်တွေပြီးရင်အချစ်ကအိုရစ်ဖြစ်သွားအောင်အချစ်ကဘာမှမဟုတ်အချစ်ကသူ့ဟာသူ့အချစ်တိုင်းရှိနေတာလူပေါ်မှုတည်းရတည်လားအဲ့တော့အချစ်ကိုလူကြောင်မပြတ်စည်းဝါးစေနဲ့အချစ်ကအချစ်သူ့သူရှိရအဲ့တော့ကောင်းတဲ့လူနဲ့တွေ့ရင်ချင်းကကောင်းရလိမ့်မယ်အခုပူလောင်လေးလားဟမ်အခုပူလောင်မှာပူနေတော့မရတော့ပူမှန်းတော့မသိတော့ဖြစ်သွားတယ်ငယ်ငယ်ပြောင်းလာခဲ့ဒီပြည့်ရအိမ်မှာထားထားပြီမှာလားပြောအခုဒီအလုပ်မလုပ်ဘူးနော် The way both of you seen is so cuteThank you so much. မမမရသမီးလေးပို့ချပူလှတယ်။ကျေးဇူးများတယ်မမ။မမေးသားကြတော့ဘယ်ရောက်သွားပြီတော့မမေးရ။မသားရဲ့မမေးမမေးသားပေါ်မှာချစ်တဲ့ချစ်တယ်မမေးကြောင်းသွားပြီလားလို့။အဲ့ရနိုးဘဝရင်ကြီးထိုးလာ live လို့နေရတော့ဖောက်ပြရတာ။ရတယ်ဖောက်တယ်။အဲ့ဒါအမေစားရတယ်ဒီမှာ哦搞到。哦搞到。你好像沒回來哦。我說對著你。沒有沒有。呀。沒有誒嘛,阿姑弟嘛,瑞姐娘媽裡耶。那毛娘媽裡要去啊裡,讀弟娘媽裡不喏。瑞姐奧嘎娘媽裡耶,阿美耶,瑞叔2要,4要你啊。ชิโกน้ําแหละเราเตียวเราฉิจิฉิฉิไล่ตาเตียวเราฉิจิป่ะล่ะเออมันเล่บิล่ะโอเคอีเนี่ยมันน่ะสู้เลยด่าอะกูดีนี้ไม่รู้ไอ้หลูမျိုးนี้เบรคฟาสต์นี่โมฮิงาเลยซะတော်နေစရလို့မစားဘာလို့ဆိုဟာမင်းတက်ဆိုလို့ရှိရင်ခါကြရင်အဲ့လိုဒီမှာ ready made ဟိုပလာတာလေးရှိအဲ့ဒါလေးဝယ်ထားရှိရဟုတ်ပါဘူးကင်မရာလေး flip flip ပြလိုက်ဟေးအကုန်တော့ခေါ်ကောင်တော့ဘာမှမပြောဘူးပြောတာအကုန်ကြောက်နေတော့ကိုကြောက်ပြောလဲသူကအကုန်ပြီးပြီ mentality ကိုခေါ်ပြီးပါတယ်妈妈你现在帮我擦缸了哎呀缸了哈哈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 
အဲ့ခမန်စတီတက်လာတယ်မဟုတ်တော့တာတနေလုံးနေလို့ကောင်းအောင်လို့တော့အာရှေခြွေရခြွေရလင်းလင်းမြင်ချင်နေဟုတ်တယ်အမေတာမွေးရောက်တော့မယ်ဗာလက်ဆက်ပေးပါလေဘာကြွေးမှလဲမွေးနေဘာမှမကြွေးနိုင်ဘူးမွေးနေလို့မွေးနေလို့ပြောရအောင်ဘယ်တော့မှမပြောရအောင်ပွဲနေရတာဒါဘာမန်လီဇလန်နေရတယ်ထိုင်ရလို့ဒီတစ်ခုတော့ပြပြပါလားဗာလဲชิดเนี่ยไม่ถูกสมมุติชิดเลยสมมุติสมอังกฤษหลูบอกอ่ะชื่ออะไรอ่ะติดแล้วนมาลีอ่ะชื่อเสียอ่ะเลยครับเจซุมายได้มาเอทาวรามันเลยป่ะเนาะอะไรโซโลแกรนด์อ่ะโหลขอเลยอ่ะทาวราด้วยไม่ถูกสมมุติชิดเลยสุดในสกาวเพราะว่าต้องมาเนี่ยเออโอเคဒီမှာအမမနဲ့လားဟုတ်တယ်အခုမှရေဆိုးနေအောင်အခု노ပြီးတော့မနဲ့စာစားပြီးတော့အမစကားပြောနေတာညနာဆင်းလို့ညားသွားတယ်ဟုတ်တယ်နော်သူကဒူးလောက်မချောညနာဆင်းလို့ညားသွားမို့ညားရင်လည်းညနာဆင်းသွားတာဟာဟဲ့ဘာဒီပေါ်နဲ့မှကြည့်တော့လမောင်းလေးကဒီတစ်ချမ်းပဲရှိတယ်ခုမှ live မှာအပြည့်ဖြစ်နေလေဟဲ့မာလေးအကြီးပြန်ကြီးလာနော်ကိုထထောင်မှာရစ်ကြီးနေပြီလားမကြီးပါဘူးကြောက်တိတ်မှုပါတိတ်မှုပါတော့ဟုတ်တယ်သူ့ရဲ့အသားကြီးရတယ်အရန်ကိုဖြူဖွေးနေမနာလိုလိုက်တာကိုဝင်ဘနလာကိုဝင်ရဟုတ်လေလာကြော်ပါပြီရှင်ကိုဝင်ဆောင်မျိုးသမီးတွေပါရှင်ကိုဝင်ဆောင်မျိုးမောင်လေးကို15 West 47th Street ရုံးပေးမှာတွေ့ရတယ်ဟုတ်တယ်အဲ့ကျွန်တော်ကျင်းကျင်းစိတ်လာဝယ်ရလေအမစိတ်လက်ကျစားနေကြနေရ shopping လာထွက်လာတော့အဲ့နောက်မှာအဲ့လိုမျိုးတော့အဲ့လိုမျိုးငြင်းနဲ့ထွက်တယ်တော့ဗီဒီယိုတိကျရေးလိုက်ပြီသူကတော့တွေ့ရဖို့ဗီဒီယိုတိကျရေးလိုက်အဲ့လိုပဲအပျော်တော့အဲ့လိုမျိုးယတနာစိတ်နေလလာဝယ်တာအပျော်အဲ့နောက်မှာစိတ်ကုန်ကူးနေတာသူစီရောညနေနေပြီအိတ်တော့မယ်ဟုတ်အိတ်တော့နော်အိမ်မလလလေးမပါစေကောင်းသောအိမ်မလေးမပါစေမနှက်ပြန်နိုးထလာလို့ရှိရင်ပျော်ရွှင်ခြင်းကြည်နူးခြင်းအေးချမ်းခြင်းနေနဲ့နူးထလာပါစေအားလုံးဆုတောင်းပေးပါရယ်နော်ဆက်ဆက်လုပ်ပူမိပြီဟုတ်တယ်ခဏလောက်ပေါ့ဒါရယ်ခေါင်းလေးကြည်ွား live လေးကြည်ပြီးတော့ပြန်စပြန်လုပ်နော်ကိုယ့်ရဲ့ကြောကြီးများနော်ချစ်တက်လိုက်တာနော်မမဘူးတဲ့ဆက်လုပ်ရင်းနဲ့ပြန်နဲ့စာဆက်လုပ်ပူမိစာလုပ်ရမယ်ညီမလေးစာအဓိကပဲစာအဓိကပဲ moderation နဲ့အောင်လို့စာမြင်မိထမင်းထစားပြီးတပကံဟုတ်ပါတော့အဲ့ဒါတကယ်တော့သိတာ reason လေးသူသူများရေးစားရမြင်အရန်စားရင်တော့သိတာစားအဲ့ဒါ protein နေထားရလေကြောက်ခုနအများကြီးစားပြီးသွားသူများစားရမြင်သူများစားရမြင်စားကျင်တာသိတာဟမ်ဘာဖြစ်လဲရောက်ခမအောင်ချစ်နေပါဘူးတော့ပြစားလေချစ်တယ်ဒီမှာ7 9 5 6 7 8 ပါရှင်ဆရာဆုံးလွဲလေးဟုတ်ကိုမိမကိုမိမတင်နူလိုက်တာညီမလေးရဲ့စိတ်ညစ်တာရေပျောက်သွားပြီဟောစိတ်ညစ်တာရေကျွန်တော်နေရာနားလေးကြာရင်ဟိုပါဝဲထောင်မယ်တော့ကပြီမယ်ဖြောပြီမယ်စိတ်ကိုဘုရားအဲ့မှာဟိုပါလေးအဲ့မှာအဲ့ဒီကစိတ်ဝင်စားရင်ဘာဖြစ်လို့ရလဲ Hi Grace နူရယ် reason နာမည်တူပဲ same name နောက်ခါကျရင်ကျွန်တော်ညီမလည်းမိတ်ဆက်ပဲကျွန်တော်ညီမလည်းရန်ချိုးပါလားဘာလဲပြောနေအန်ဒီကိုလည်းမြင်မှုချင်လိုက်တာကျွန်တော်ညီမလည်းနောက်တစ်ခေါက်ကြလို့ရှိရင်တော့မိသားစု၄ယောက်တွေ့လိုက်ပါမယ်စကားလူပြောမေးဆိုမမညီမမေးဆိုတာမိရအရင်စကားများစကားအရင်ကလူပြောနေအဲ့လိုမျိုးဆူတောင်းနေပြပါစီမမလည်းစဉ်းစားဆူတောင်းမိရနော်တကယ်ရင်ထဲကဆူတောင်းမိပါရဲ့ဟာပဲဖြစ်ဖြစ်လေတတိယလိုပါ तू ကအခုအလုပ်တွေလည်းတိတ်မလုပ်ဖြစ်တော့ဒီမှာဆိုတော့လေအဲ့တော့ဒါဒီရသူတကယ်ရမ်းသတိရတော့လေအဲ့တော့အဲ့တွင်ညမယ်လေလို့ live တွင်ညမယ်ဆိုရင်ဒီနေ့တွင်ညမယ်လေဆိုပြီးတော့အဲ့လိုဟောဖြစ်သွားမနေ့ကဈေးရောက်နေရယ်နော်မနေ့ကဈေးရောက်နေတယ်အေးမနေ့ကတော့လဲနော်အေးဒီမှာနော် discount ချရင်တားကျန်းတာနော်သိလားတားကျန်းတာအော်တော်တော်လေးသက်သက်သာနေရလားဈေးရောက်တာကျန်းတယ်ဘယ်လိုလဲတန်လေးကရချိုးချတယ်
မမီကလားအမေမေကတော့ပြောမနေနဲ့အမေကအမေကပြားရည်ပါထညက်ပေါ်ကိုပြားရည်လောင်ပြားရည်ပေါ်ကိုတကြာဖြူတကြာဖြူပြီးတော့ကျန်တကာရည်လောင်ကျန်တကာရည်လောင်အဲ့လိုအရန်ချို့တာအမေကအမေဦးမမီဦးว่าจะเสียดิเฮาเจื้อซุญายเต็มอ่ะออมเม้งแค่นะแม่ขอไปป่ะออมเม้งแค่นะวินนี่จ๋าไลฟ์ขึ้นดีป่ะวินนี่จ๋าไลฟ์ขึ้นดูมั้ยตุ้มมั้ยล่ะฉันน่ะไม่รู้อ๋อมวยนี่ยောက်แค่นี้อ่ะดิอ๋อไม่ติดป่ะโหอใจสงอย่างว่าพายองเลยปานยองอใจสงซ่าซ่าจับตุ้มอะท้อซิสงเนี่ยยูอ่ะสิปั๊ดไล่ได้เฉยนี่เตยเอาขึ้นเลยห่มเนาะดีดีคาถ้าเนี่ยอม้ารู้ตุ้ยจ๋ามั้ยตู้ชูตินนี่โหไล่ตั้วพี่แล้วคลีลี่เหมือนจริงนี่ห่มเด้คลีลี่อ่ะไบโอลีถ่อมมันไม่ติดอูเนาะวิสุเออตะนี่อเมยใส่กู้เย็นเนี่ยตีตาตะชาคลีลี่ปုံลี่ตุ้ยรู้ชินเลยลิเอ๊ะไอ้หลูမျိုးชิเสียลีถั่วลามาล่ะตู้อภิเนี่ยถูมาล่ะคู่ยุคลีถั่วลามาล่ะตะนี่ไอ้นี่คลีใส่เนี่ยเว้ยตีตาคู่มันไงจริงๆเนี่ยคู่มันห่อๆကိုနေမှာကျေးဇူးအများကြီးတင်ပါရဲ့။မင်းလည်းအဲ့လိုတောက်လျှောက်တက်ပါလား။ကျွန်တော်တောက်လျှောက်ဖတ်ချင်လို့။တောက်လျှောက်တက်နေရလေအခုပါမှာ။ဟောတောက်လျှောက်ဆိုအဲ့တစ်စက္ကန့်အောင်3ခုလေးခုလောက်တက်။အဲ့လိုတက်နေရလေအခုပါမှာ။ရှွန်းထက်။မာလီရှွန်းထက်။နေကောင်းချမ်းမပါစေရှင်။ဒီမှာစိန်ရောင်းနေနော်။သူစိန်နေအားပေးလိုက်အောင်။ဟုတ်။ဒီဟာဒီစာရေးစိန်ဘာမှမလိမ့်ထားအောင်ချစ်ဖို့ကောင်းတယ်ညီနေဟုတ်အမွာရရအမှန်တကယ်အမွာရကျင်တာအမွာကတော့မျိုးရိုးရှိရနော်ဖေရဲ့အဖိုးနှစ်ယောက်လုံးကအမွာတည်လားအဖိုးဆိုတာဖေရဲ့အဖေပေါ့နော်ဖေရဲ့အဖေကလည်းအမွာအမေရဲ့အဖေကလည်းအမွာအဖိုးနှစ်ယောက်လုံးကအမွာအဲဝိစုမောင်နှမတွေမှာဆိုလို့ရှိရင်အမွာကဒီ generation တစ်ခုကျော်ကတော့၄ယောက်မှာဆိုလို့ရှိရင်အမွာမွေးဖို့ chance များတယ်ပေါ့နော်အဲ့တော့ IV ဘော IV IV အမောင်လည်းပြည်ဘာလဲတကူရဲ့ဟောကျေးဇူးများကြီးတင်ပါတယ်နောက်လုံးနဲ့တွင်ချောက်ပါပဲဟုတ်အေးညာပြီဒီနားရင်ပြောပါမိမျိုးကအခုရှူတင်ရောက်သွားတယ်ဟုတ်တယ်နော်အဲ့ပကန်လေးလိုက်လာတယ်ပကန်လေးလိုက်လာတယ်ပြုံစရာအေးပကန်အေးပကန်ဟုတ်တယ်ဟောပါလဲပါလေအဲ့ဒါပါလေပုတ်ပါအေးပုတ်ပါလိုက်ရတယ်ပါလားပုတ်ပါပါလားပုတ်ပါလိုက်ရတယ်အခုပြောနေရမြင်ရလိုဝမ်းတာရဲ့အကိုကလိုပဲမှုေပေါ့ပြောအောင်မင်းနေရပါဘောညီမလေးရဲ့သိရမလားအကုန်လုံးကတော့ဒီလိုပဲဒီမှာကြောက်စားလိုက်မှာကျေးဇူးများတင်ပါ I love you too ညီမလေးအကို့ဟို live လေးကိုဟွာကိုတချင်းလေးတစ်ပုဒ်လောက်ဆိုပြရေးဆုံးသက်ပေးလိုက်ပါလားဒူသွားဒူစားကဟဲ့ကွာအတန်ကောင်းနေတော့သူတချင်းဆိုတာကောင်းတယ်ဆုံးပြပါအကိုပဲတချင်းကိုအမြဲဆုံးပြနေရလေညီမလေးကတော့ဝင်နေစင်မူလာခဲ့ကြပါလေစင်မူလာဘူးရဲ့စင်မူလာစင်မူမသွားတော့တော်ပြီးဈေးကြည့်လို့ရေတံမှုတစ်ပုဒ်ခွန်ချက်ပေးရကြတယ်မသွားတော့အဲ့ဒါ Universal Studio ထဲမှာမလို့ပါစီဦးမှာတော့အစားတောက်တွေစားခြင်းဖားဆန်ပြုတ်လို့ပါဖူးရှူဘယ်ကမစားဘူးပါဘူးသူများရေပြောတာနေအောင်လုံးအပြင်မှာတွေ့ဦးခြင်းနဲ့တွေ့ခြင်းနဲ့နော်အပြင်မှာဖက်မီတင်လေးလောက်ကြမလားအေးဘာအစီအစဉ်နဲ့လဲဂိမ်းနေဆော့မယ်လက်ဆောင်နေပေးမယ်အဲပြီးသွားလို့ရှိရင်စကားကြီးပြောမယ်ချင်းနေစုမယ်လိုက်ဖက်တယ်ဘွားဟုတ်တယ်လိုက်လဲလိုက်ဖက်တယ်တက်လဲတက်ကြတယ်ဟုတ်ပါကအေးညံ့ရအဲ့တော့ဆိုအေးလိုက်တာဗာလဲထမ်းပင်မှာအချီခံရပြီးရေပတ်ခံရတာအဲမောဝါရေတောက်လိုက်အောင်ခလေးလေးကအရက်ရှိပြီးချစ်စရာလေးဖြစ်နေမှာဟိုရက်ဘယ်လောက်ရှိရလဲ7ชอบไปมาแต่งก้าวเลยค่ะแม่ตู้ไม่สู้ป่ะพวกเธอยังไอ้หนูมีกระซิ้งเนี่ยอ่ะเนา
そうだ。ブルーチェイマスだとワインは食べますよ。いないのもそう。ナミさんに前タイプ。ああ、おお。トミリムイトナメバケピライトメスミヤスミヤそのナメをやんたぼじゃってだ。あとミスマやんちでたんげんじしやトナメはスミヤ。무이무이무이치킨어키친하고치킨아발레저는뭐말해키친은치킨에뭐꼬이우디나어사도사이드사이마미소에러더사람와연희야디나와에마마마마로더라뼈레디나와에키친미야로바우레소아네미소아소바다네베비바레디나투아아마저키친빼이도와비로뼈와키친미야로바오케이아소레바다네베비로수비요누레ဝိဇုံငငယ်တော့အဲ့ဘုချစ်ပါရမလားအဲ့တော့အဲ့ဘမလည်းမသိဘူးနော်ညာဘက်တနေရာမှာစတော့ဆိုင်မှာ You guys are rich Yes we are ဟုတ်ပါဦးကစီချင်းစုပြလိုက်ပါဦးပဲကဲဝိုင်းတော့လာမယ်ခဏလေးမင်းဘမရှိတယ်ယူစနဲ့ငါဘမရှိတယ်ယူစကိုထားနေကိုနေချစ်တာနေအောင်လုံးအဲ့လို live မှာလည်းဘာစကားမှပြောမယ့်အတိုင်းထိုင်ကြည့်အဲ့လိုတွင်ကြမှာဘာမှမပြောဘူးနော်ဒီတိုင်းပဲစကားပြောရလို့ရှုံးမရှုံးမယ်အဲ့ဒီကောင်လေးအားကြအားကြတယ်အားကြတယ်အဲ့လိုမျိုးပြောနေအဲ့လိုမျိုးလေးပေါ့နော်ဟိုတာယာတဲ့ဟိုချိန်လေးနေတိုင်းမှာသဘောကျတယ်ကျွန်တော်ကလက်ထပ်ဖွင့်တောင်းတယ်သူကကိုရီးယားမှာလက်ထပ်ဖွင့်တောင်းတယ်ဟဲ့ဆက်စီအိုင်ပြောနေပိုက်ကလေးပြပါလားပိုက်ကလေးရောတကယ်ပူနေတာပိုက်ကကလေးရလို့ပူရလားစားလို့ပူရလားမသိပါဘူးဟိုကအဲ့အစီလေးမမမင်းသားစုကောင်းမင်းခင်ကြပါဟာဟုတ်တယ်အမရောပဲအေးအမလည်းအဲ့လိုချုပ်ခဲ့တာတိလားချစ်ပါလေလုံးနေအောင်ဟာတော့ဖူးနေ wrap ပြုတ်လိုက်တော့တဲ့ wrap တစ်ခုလောက်ပြုတ်ပြပါလားလို့တော့ပါသူဘာမှမလုပ်သူဘာမှမလုပ်တော့အတွဲလေးကိုရမ်းချစ်ဟုတ်ကျေးဇူးများရတယ်မှာအတွဲလေးရတယ်ချစ်ပါတယ်ပခုတ်ကူလာလဲပါမယ်ပခုတ်ကူရောက်တာဗောပခုတ်ကူလဲပခုတ်ကူပါလေအရန်အထင်ကြီးရှိရလေးမိစားစရာလေးပါလဲပခုတ်ကူလာညင်းချာမမရတိလာရင်ရနေတယ်သူများအိုက်တော် live ပုံ live stream ပုံအကိုဘာမှအဲ့လိုပုံတင်ဟုတ်တယ်ကစီနန်တော့တကယ်သူ့ကိုလေတပုံတပုံတင်ဖို့ဆိုသူကအရန်ဟိုဟွာဖြစ်တာအမဂျူနီပေါ့ဂျူရမယ်ညီမလေးဒါကိုချစ်တဲ့သူဆိုချစ်ရမှာမရဟာဘာလို့ရလဲညင်းနေနေလေမင်းကမဆိုင်နေရအပိတာတဲ့ကြီးတော့ဟော I am big fan of you ရဲ့ဟုတ်ကျေးဇူးတင်ပါတယ်အိနောင်ကြသွားတဲ့အချိန်မှာဒါအိနောင်မကြသေးတဲ့ညီမလေးမောင်လေးကိုအကြံဉာဏ်ပေးပါအောင်နည်းနည်းကြိုင်အခုလိုမျိုးရုပ်ရင်လာမယ်မပြောဘူးကွာဟမ်ဆိုတော့ပါနော်ညောတော့ကြောက်တယ်ဟာမမတို့ကြည်ရအေးချက်နေရောအရင်ကပါမီဖြစ်မှုရဲ့တူလေးလို့ထင်နေတယ်ဟုတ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 ်ဘုရားရှင်ရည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 ်ကျမတူဖူးလေးလို့ဆိုအဲတူဖူးလေးအဲမီနော်အမီနော်အဲအဲမီ ready made ထုံလေးအဖေကပို့ပေးလိုက်တာတိတာသမီးလို့တဲ့စားကြည့်ရဲ့ဆိုပို့ပြအရန်ကောင်းတယ်တော့တိတာတော်တော်ကောင်းတယ်ဟိုအသားမပါဘူးဒါပေမဲ့လေရှက်ခောက်ဆွဲလေးတွေအဲ့တူဖူးလေးတွေစားလို့ကောင်းတယ်ပေါကုန်းကူတဲ့မီးလှဲ့တော့အကိုပါအော်ဟုတ်တယ်လေကိုပေါကုန်းကမဖျားပွဲသွားလှဲ့သေးရဲ့လေဟုတ်တယ်ဟုတ်တယ်အင်းရှေ့ဝဆန်လေးနဲ့ဖျားပွဲသွားဟုတ်တယ်တဲ့ဒီမှာတဲ့ကောင်လေးရတဲ့ကောင်လေးရပိုင်ဒါလည်းမသိဘူးတော့မြန်မာစာကလည်းပုံမှန်ဖြစ်တော့
တော်တော်လေးလည်းများများရိုက်ပြီးတော့ဟုတ်ရိုက်ပြီးပါမယ်တော်လေးတွေရိုက်ကြမယ်နော်ကြောက်နေရတယ်နော်တိုင်းလို့စီငါကပြန်ရအောင်မင်းကတပုတ်နေရိုက်ပြီးရောငါတို့နှစ်ယောက်ကိုနော်တိုင်းလို့စီตาลีทําไว้เนาะตาลีอยู่มั้ยฮะตาลีโหลจินเนี่ยตูรียังไม่อ่ะเว้ยเนาะตาลีโหลจินเนี่ยตูรีเมียอะกูอยู่พี่อ่ะม้าอมมีๆอ่ะม้าเนี่ยแฟนขึ้นนี่ฮะเจซุมายติมาเอกูสู้บานานาอีชื่อบาอยู่แหละโหมา10คว้ย10คว้ยพี่ป่ะเนาะอืมဒီနေ့ weather ပြင်မှာဘလို့ရှိလဲမြို့ဒီမှာလေ weather ကိုကြည့်ပြီးပြင်ထွက်ရတည်တာခါရကြလို့ရှင် weather ဟိုဟာလုံးလို့မရအောင်ခန့်မှန်းလို့မရအောင်ဟုတ်အေးနေပြီနော်ဒါမှမနှက်ဖြန်ဆိုလဲအေးမှာပဲထင်မိမဲ့လဲအဲ့လောက်မအေးတော့ဘူးဂျက်ကတ်အထူးကြီးကိုဆရာမလို့တော့ပြန်အောင်အဲ့ဒါဒီကနည်းနည်း weather အကူပြောင်းဖြစ်နေတော့ဒီမှာအနေနဲ့အဲ့လိုအပြင်မှာ weather ရှိအောင်ကြည့်ပြီးတော့မှာ weather ကြည့်ပြီးအပြင်ထွက်ကြအောင်ဝတ်တာဆိုလဲအခုက13နဲ့13အဲ့ဆိုရင်အေးပါတော့အေးတာပေါ့နည်းအေးရယ်အော်လေဒါအရင်မအေးပါဘူးဟဲ့ဒီနေ့ရေဆိုအခုတည်းရှောင်းရမယ်အခုရေကုန်မှာမွေးငါတပွဲဘလောက်ဖြစ်သွားလဲအပေပေပေးကြော်နေဆိုရင်ဘလောက်ရှင်အောင်ကောင်းလေးပိုင်တင်ကိုလက်ထပ်တော့မှာမို့စိတ်ညစ်လိုက်တာလို့ရင်းလာဖက်လာတဲခွဲအောင်ညီမလေးအတဲမခွဲပါစိတ်မညစ်ပါနဲ့ညီမလေးရဲ့ဒါအချစ်အချစ်ဆိုတာလေတကယ်တော့ကိုပိုင်ဆိုင်ရမှာမဟုတ်ဘူးတိလားကိုချစ်တဲ့သူပျော်နေရလေးကိုချိနေရတာဟိုကဒါကအချစ်ပဲနော်အဲ့တော့အမရော Christmas to San Jean ကလောင်နာမည်ပါပြောအော်အမကို San Jean မှာနေရလားခုနကမေးရခုနကမေးတဲ့သူရှိအမက San Jean မှာနေရပါရှင်အမက San Jean အရင်ကြိုက်တယ်အမလည်းသူနဲ့ကအမြဲတော့ကြောက်မြောင်းပါလေအမအစမ်းကြောင်းကညင်တော့အားနှစ်ယောက်ရံဖြစ်ကြတယ်ဒါအမြင်စမ်းကြောင်းကပူကောင်းတယ်ကြောင်းမြောင်းကပူကောင်းစမ်းကြောင်းမှာစားကြရည်ပူများတယ်ကြောင်းမြောင်းမှာစားကြရည်ပူများတယ်ဟဲ့ရောက်ဒါကကဲမန်ကောင်ခဏခဏကြည့်ပြတယ်ဟုတ်တယ်ကြောင်းလိုက်ခမမင်္ဂလာညချင်းလေးပါတယ်ဟုတ်လွှင့်ရှင်တဲ့မိသားစုဘဝလေးကိုထာဝရပိုင်ဆိုင်နိုင်ပါစေပြီးရဲ့ဆုနေပြပါစေမင်းလေးလာလဲပါလားတဲ့ဒီမှာလာစားလေဒီမှာဘလို့စားမလို့ပဲမို့လေရပါလေဆိုင်းလို့ရပါလေမန်းလေးလာလဲမယ်ကျွန်တော်ရန်ကုန်ပြန်လာနဲ့မန်းလေးကိုလာမယ်ကျွန်တော်မန်းလေးမှာကျွန်တော်မိသားစုတွေစောက်မျိုးတွေမိသားစုတွေစောက်ချောကလက်မွေးပါဟုတ်တာဟုတ်တယ်ချောကလက်မှာမဲမဲပေါက်သေးရ Bless you မလေး Bless youထချိုးစိတ်ဖွာတတရာအနာမရှိထောင်းရှိရအဲ့အထောင်းရှိရတယ်ဟုတ်ဘူးဘမထောင်းရှိရရန်ကုန်မှာလာငွေကတပွဲဟုတ်တယ်လေထောင်းရှိရရန်ကုန်မှာလာရန်ကုန်မှာလေအမြတ်စွာဘုရားပုစိလိမ္မော်ရီတောက်ပါလား orange juice အမေကိုလိမ္မော်ရီသွားတိုက်လိုက်အောင်အကြောက်ဦးတစ်ချောင်းဘလောက်ဖြစ်သွားလဲข้าวหมดทําไมข้าวหมดทําไมไม่เอาเวลาข้าวหมดเลยก็ส่งไปแล้วข้าวหมดเวลาอ๋อเปียวเนาะไอ้จาคุ่ชองบลาผิดตัวเลยจนว่าไอ้จาคุ่เนี่ยละผิดเลยไฉ่เลยงาเนี่ยงาไลฟ์กูจีนะเนาะไม่ใช่นี่ไปไปเดี๋ยวไอ้โมโซเฟอร์ไปเลยมาจิโอสุเมะมาละกัดเนี่ยละดิมามาสุเมะสุเมะอ๋อนี่พี่โดมาเราไม่ซื้อตะทองซะ0ซุ่มแหม่มซะเฮ้ซุ่มแหม่มเนี่ยဟုတ်တယ်ซุ่มแหม่มรีสิงเกิลจินได้มั้ยอีจาบุยอ่ะ6หรออีจาบุย6หรอဖြစ်သွားပြီလားနောက်ဆုံးစားခဲ့300လာမသိ900ဘယ်လိုမှမနေနော်ရံမရဘူးဘုန်းကြီးမယူအောင်မျောလိုက်တာတဲ့ဝမ်းတာလဲတဲ့မျောညီမလေးပြန်ပြေးမယ်ယူမလားငှားမယ်အမနောက်အောင်ရကြရနော်သူပဲနောက်နေတာဟိုညင်နောက်တာလေ
超远，一条裤子差不超远了。一边，那从啥边都远的一边。不是，那枪咋的枪对了没有？这枪我的枪没咋了吗？我摆个里好点咯，摆个，妈毛片。那一打妈妈打破缸，好歹打破缸了你妈的，打破缸了。我没来巴萨嘛嘞，我通常能叫呗不？叫呢，别里面很牛的。哎，那我一叫你就吵死你呀！好的。哎呀，好好冷的，没啦。没啦，妈有的地亚的啦，没得人飘呀。哦，地亚了不？哎呀，没得有拉的没了，哥啦。没得有拉比有米丁了哇，没咯。那你来哩，我去把没，来可以去米萨卡里比较讲的呢，喏。地亚，都地亚呢，公咯。今天十栋是咯 ，A 那边嘛。他妈，别说啊 ，A 你妈，我小时候没睡觉，他妈面都阿偏嘛喏。阿罗的阿罗 laundry 嘛都阿比较小家诶，比较卡诶，阿罗没有阿会潮湿啵喏，比 dry 啊呢，公拢潮干嗦。但但伊冷呢，穿比较，因为嘛叫 Korea 小嘞，小比较流行，阿偏嘛冷呢，冷比较热的，热比较米布袋的，老的穿呢，背部没洗的嘛，阿罗哎 laundry 多诶，所以阿妈骨头里骨髓骨小咩会流油啊，油啊变得卡诶，小的卡诶潮干，还没有阿妈的卡诶靠开。对啦，就是还是那个过过，哎妈咪不带不喏，就得龙牙牙的。哦。咋老比的来飞不咪啊？别么脱钱了。就得龙牙牙。Oh my god！ 这里吧，表他嘛，俺俩老他老来好的好的。哎，俺老表来西城，么老偏不对啦，俺老哥来天天说来西城不行。我那啊，俺弄的呢，我话哎，来分伢没来，他真伢的那个，俺呢 ，OK， 俺说的伢没那伢来分没有，你这样没有，不认得的呢都，是他们别话假逼的，俺呢，他真伢说，你说没没说，说别多啦，当面去过来拿来吧，好给吧，啥弄的？啥么弄不啦？啥酒啥喏？啥酒啥吧？把路来说。过哎，你别伢的呀！你这亲戚过转眼就是呀，对啦。多的，你帮人家讲他给了，那我这边帮他点忙不？提亲，提亲嘛哩，啥？别蛮那路没看呢，对啦，别蛮那路没看啥呢？就路没有别蛮看他嘛，过啊都伢那新路线，那我们家嘛，对啦。好的，别伢的呀，罗阿伯阿妈罗哩，阿路，行。咖啡要不透牙呀？啊，抽这个快不老了。呵呵呵，拜拜，嘿嘿，爷爷抽烟都透，爷爷爷爷都抽透你牙哎。Oh my god！ 反正你有没米的，有吃的，姑娘们买好，记住着买。三楼讲，然后三楼讲，哎呀，没米呀，路那三楼，三楼三楼，买你妈的水给开，三九三，妈我来看到你家的毛病没？我来看那看那一家，楼下勇敢阿罗没？楼下勇敢阿罗没？看那不给你那么死呀，就死呀！我们你妈恐龙过来过了哇？过来恐龙，啥来过？多来过？安娘呢？安娘吧？一娘不要了。好吧。安妞，安妞。安妞。安妞在哟。我还感觉你来过，出生就快到那个大爷。啊，不灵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 ，好火啦！我那边见到这个啥啥的呀了，我们谁在搞没？我们谁要这麻烦的？别的快烫完呀吧，好吧，老板娘，那烫完呀，八十，哎呀呀！才发一年啊，五年不能吃。给今儿路看到你家人，楼下勇敢了没？喏，人七楼比较没对啊嘞，人家路今儿路你要干的比较，对嘛？不是在那乱比，是卡表啦。喏，好的吧？你不要嘛，没穿啥路乱进表，还有要多。而阿龙们表姐人家今天去办的，我拍的表没说来没有几秒，人家老李表妹多还是说有几那白。
တော့အကုန်လုံးနဲ့လည်းနောက်တစ်ခေါက်တွေထပ်တွေ့မယ်နော်ချစ်စရာရဲ့ကောင်းတဲ့ကျေးဇူးများကြီးတင်ပါတယ်အဲ့လိုမျိုးပြောပြရဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ချိန်ပေးပြီးဝင်ကြည့်ပေးရလဲကျေးဇူးများကြီးတင်ပါတယ်အားလုံးတကယ်ရန်တတိယအဲမှန်တာဗောဗျာသူစားပြောရတကယ်တကယ်အရန်တတိယကျွန်တော်ကနှုတ်နေတဲ့လူမဟုတ်လို့လေတိလားတိတ်စကားတွေကိုကိုယ်ရင်မတဲရှိတဲ့ဟာတွေတိတ်မပြောပြတတ်တာဟုတ်တယ်ဟုတ်တယ်တကယ်တော့ကျွန်တော်ရင်ထဲမှာဘာရှိလဲဆိုတော့ကျွန်တော်အသိဆုံးပဲအဲကိုနေခဲ့တဲ့နေရာကြီးအဲကိုနဲ့ပတ်ဝန်းကျင်ကိုအတိုင်းဝိုင်းကိုအစားတောက်အကုန်လုံးပေါ့နော်အကုန်လုံးတတိယနေတာညတိုင်းအိမ်မက်မက်နေတယ်ဆိုရင်ဘယ်သူမှယုံမှာမဟုတ်ဘူးအဲ့တော့တကယ်သတိရတယ်တနေ့ကျရင်ပြန်ဆုံမယ်ပြန်ဆုံတဲ့အခါကျရင်အကောင်းဆုံးစူးစမ်းပြီးတော့ပိတ်သက်ကိုကျွန်တော်ထပ်ပြီးတင်ဆက်ပေးမယ်လို့ကျွန်တော်ဒီနေရာမှာကျွန်တော်ဒါအမျိုးသမီးရှိမှောင်းဒီ life ထဲမှာကျွန်တော်ကြည့်သေးပါတယ်ဟုတ်သတိရရင်တော့အကောင်းဆုံးပဲနေကောင်းနေကြပါ queue site ကြပါကျမကြီး queue site ပါလွမ်းနေအားလုံးကိုနောက်နေ့ကျရင်ပြန်ဆုံကြမယ်เนาะဒီနေ့ live လေးကတော့အဲ့လိုပဲအလွမ်းပြေသွားပါဘောเนาะတွေ့ရတော့စကားပြောတော့အကုန်လုံးကိုလည်းတယောက်ချင်းစီနာမည်အကုန်လုံးလည်းခေါ်ထားရေတတိလည်းရရေပြီးတော့နောက်တစ်ခေါက်ကြလို့ရှင်လည်းပြန်ဆုံကြမယ်เนาะအလုံးနေကောင်းချမ်းသာကြပါစေအိမ်မက်လက်လက်လေးမက်ပါစေကောင်းသောညချမ်းလေးဖြစ်ပါစေမင်္ဂလာရှင်သောမနက်ခင်းလေးကိုမနက်ဖြန်ညနိုးထနိုင်ကြပါစေเนาะโอเคပါဗျာ I love you I love you တတာဒီစားဒီလိုလားဒီလိုလေးဒါယူပဲဒါပဲเออบ๊ายบายทิ้งกันนะแม่ลิขอไปแล้วก็โดนอีชุยซิบ๊ายบายน้องอ้าวสออารมณ์ยังฉิบไปเจซุติมาตะตาตะตา